นี่ณ2022ခုနှစ်မတ်လ7ရက်နေ့နေ့နေ့ကျွန်တော်မဏ္ဍပိုင်း లై ရှိုးလေးစားပါပြီမြင်္ဂလာနေ့လေခင်ပါနေ့နေ့မဏ္ဍပိုင်း లై ရှိုးလေးစားပါပြီ อาลุมิงลาบาอันนี้แหละตะเร็งงามจ๋าบาเล่จรเราดิเกยนี่ปีเน่เยกะลีดิอพ่วยตพ่วยเนี่ยปัดตับบีอญญ์บัวนี่เลยกิซาแล้วส่งอาลุมติดดิซอยซายด้วยส่งศูนย์นี้บยอสู่ไล่จาระกาจารอตัสไนเลลูอาลุมบ่เนาะ အဲ့ဒီ game game အနိမ့်ပါအေးနေပါခရယာပြနေကအပြွဲကတဆိုင်ကတဆိုင်ရအစိုးရတောင်းဆိုသူကိုအဲ့ဒီဂျာရီအနေဆောင်ရပေးနေတဲ့လူကိုအာလမနီးယသတိဆဆိုင်တို့ပြောဆိုဆွေးနွေးကြပြီးတော့အလုံးပြေလည်သွားကြပါလေအဲ့တော့ အေးတူလေကျိုးသွားပါလေကျွန်တော်တို့အားလုံးဟာဘလိုပဲနီးမျိုးစုံနဲ့ခြစ်တဲ့ခြစ်တဲ့အော်ရန်ကုန်ကနေဘန်ကောက်ကိုရန်ကုန်ကနေမြပြည်တော်အတူတူခီသွားနေတာဖြစ်တဲ့အတွက်လေနဲ့ပဲသွားသွားလေပြန်နဲ့ပဲသွားသွားရဟင်နဲ့ပဲသွားသွားလမ်းမ၆၆ပဲသွားသွားကျွန်တော်တို့ဒီပုံရိပ်မှန်းချက်တူတယ် ဖြစ်တဲ့အတွက်အချင်းချင်းကုလူတိတ်တိတ်ဆဆိုင်ရှင်းလိုက်ကြတာတယောက်တယောက်နားလည်မှုရသွားတာအလုံးအမှန်တန်ကောင်းပါလေအဲ့ဒါမျိုးပဲဖြစ်နေပါလေအဲ့ဒါကိုလည်းကြိုးစားပါလေမာတာတွေမှန်တာတွေအားနေတာတွေရှင်းကြမှာပါအဲ့တော့အဲ့ဒါတွေအလုံးကိုကျွန်တော်တို့ဖြေရှင်းလို့ရပါလေဖြေရှင်းလို့ရတဲ့အချိန်မှာကုလူတိတ်တိတ်ဆဆိုင်တွေးကြပြီးတော့ ရဲ့အခြေဆုံးကတော့အရှိကိုကြည်ပြီးတော့အရှိပေါ့เนาะနောင်ရေးကိုကြည်အရှိကိုကြည်အာလုံးရယ်စီလုံးညိညို့မှုကိုကြည်ပြီးတော့အခုလိုဖြစ်သွားတာအလုံးအံတန်ကောင်းပါလေ။ဟောကျွန်တော်တို့ကအဓိကကခင်းစည်းတစည်းလို့စီလုံးနေပို့လိုအပ်တာဒီချိန်မှာခင်းစည်းပြေလို့မရပါဘူး။အဲ့တော့ခင်းစည်းပြေပို့လဲတဖက်ကနီးမျိုးစုံเนี่ยလုံနေมาဖြစ်တဲ့တော့ တော်တော်ကဒီချိန်မှင်းစည်းမပြေးဘဲနဲ့အခုလိုပြန်စည်းလုံးပြလိုက်ခြင်းဟာဒါအရှည်ကိုကြည့်ပြီးတော့နိုင်ငံအရေးအတွက်ကြည့်ပြီးတော့ပြည်သူပြည်သားများအရေးအတွက်ကြည့်ပြီးတော့တိုင်းပြည်အရေးအတွက်ကြည့်ပြီးတော့လောက်လိုက်တာဖြစ်တဲ့အတွက်ကျေစို့ပါတယ်အားလည်းအပြေးပါတယ်အခုဒီကန်းစာအနေနဲ့နောက်นานလေဒါမျိုးကိစ္စတွေဖြစ်လာနိုင်ပါတယ်ပေါ်တိုင်မှုဆိုတာရှိပါတယ် ပိုတိုင်မှုတွေများလာနိုင်ပါ रे အခက်အခဲတွေများလာတဲ့အခါကျရင်ပိုပြီးပိုတိုင်မှုများတယ်ခင်ဗျအဲ့တော့အခက်အခဲတွေရှိလာပြီဆိုရင်ပိုတိုင်မှုများတယ်မျိုးလေးချက်တွေမဲလာပြီဆိုရင်လည်းပိုတိုင်မှုတွေများတယ်အဲ့တော့အဲ့လိုမျိုးကြရင်ဒါအရှိကိုကြိပ်ပြီးတော့အစိုးရတစ်ဖွဲ့ဆိုတာအစိုးရတစ်ဖွဲ့တွေကြီးအောင်အစိုးရတာဝန်ရှိသူများ အ vartheta ရယ်ဘယ်ရယ်ဘယ်ဖြစ်ဖြစ်အစိုးရမှတာဝန်ယူထားပြီးဆိုရင်ပြည်သူတွေကိုမိဘတပွေမိဘကနေတာသည်မိတွေကိုဆော့ဆော့တဲ့ပုံစံမျိုးနဲ့စဉ်းစားပြေးရမယ်ဆိုတာတအကောင်ဆုံးသင်္ကားစားပါဂျေရောသွားခြင်းနဲ့ဒီမိုဒီစနစ်မှာအစိုးရဆိုတာမိဘနေရာမှာရှိရမှာပါဟုတ်လားမိဘနေရာမှာရှိတဲ့လူများအလုံးသည် အတူတူပြေမိပါအရင်နေသည်အတူတူပြေအမေနေသည်အဖေတွေကနည်းနည်းစိတ်ပြတ်တယ်เนาะအဖေတွေကဟိုနည်းနည်းစိတ်မာတယ်ပြောမအမေနေသည်သူတို့တားသမီးမှာတားသမီးပဲအဲ့တော့အမေအိမ်တချင်းနေလည်းညာကြီးပါเนาะအလုံးလည်းသိပါတယ်အဲ့တော့အစိုးရနေရာမှာရှိတဲ့လူတွေဟာဒီမိုကရေစီစနစ်เนี่ยကြံ့သွန်နဲ့ညီဖို့တွေ့ မိဘနေရာမှာရှိလိုအပ်ပါတယ်။ဒါလို့ကိုသားသမီးမိဘဆိုတာကိုသားသမီးရေးရများကိုဖြည့်ရှင်းတဲ့နေရာမှာအကောင်းဆုံးဖြည့်ရှင်းပေးကြတာပါ။ဘယ်လိုအခက်အခဲသားသမီးရကဘယ်လို position ဘယ်လိုနေရာမှာပဲရှိနေရှိနေအကောင်းဆုံးဖြည့်ရှင်းပေးကြတာပါ။အကောင်းဆုံးကာကွယ်ပေးကြတာပါ။ကိုသားသမီးရှေ့ရနေပြီတော့မမမရက်တီပေးကြတာ။အဲ့ဒီဆန္ဒမူနာကိုယူပြီး ကျွန်တော်တို့အငူကြီးအစိုးရမှတာဝန်ရှိသူများကျွန်တော်ပြောသလိုဒီမိုဒီစနစ်ကိုအမှန်တကယ်ရုံကြည်ရတဲ့ဆိုရင်ပြည်သူပြည်သားများအားလုံးကိုမိဘနေရာကနေမိဘလို့ဆက်ဆံပါကိုင်မာဘလောက်ပဲပူဇော်စဉ်ပူဇော်ရှင်ရှိတယ်တာသည်မီကိုပဲဖြစ်ဖြစ်ဒါကျွန်တော်ဘု து ဘုသူမှမပြောချင်ပါဘူး လုံးနေတာပဲရှိရှိမိပါလို့ပဲဆက်ဆိုင်ရတာပါအဲ့တော့အဲ့လိုရှူတော့ကစဉ်းစားလိုင်းရင်မပြေလည်เสียပါမှာမရှိပါဘူးပြောချင်တာကမိပါဆိုတာကိုသားတမိကိုကာွယ်ပေးပြီးတော့ကိုယ်ပဲအနေနာခံရပါလို့ຫນ зов ကိုသားတမိရှိ간နေမမမယက်ပြီးကိုယ်ပဲပြောခံရပါကိုသားတမိကောင်းမယ်ဆိုရင်ကိုယ်ပဲအထူးခံရပါ အဲ့တော့အလားအလုံးကိုအန်ဂျီမားတာဝန်ရှိသူများအားလုံးတိတ်ချစင်သားပါဂျိုးလည်းဂျိုးဆိုပါတယ်အခုလိုဖြစ်လေတော့လည်းဂျိုးဆိုပါတယ်အသက်ရွယ်နဲ့မဆိုင်ပါဘူးကိုယ်ယူထားတဲ့တာဝန်အရဆံပြားလုပ်ပြဖို့လိုရတယ်တာဝန်ကျွန်တော်ဆလုပ်နေတာဟာအဲ့ဒီတော့လည်းဂျေစုအများကြီးထင်ပါလေ ကျေးဇူးများရည်တယ်ပါတယ်လုတ်ပဲဖြစ်တင်ပါတယ်တော့ကိုကဒီနေရာမှာတာဝန်ယူထားရင်မပြောခံရမှာပဲမိဘမိဘထဲမှာလေဒီတချို့တော့ဝေစုမရတဲ့တာသည်ကြီးရှိရင်လည်းပြောကြတာပဲရှိတာပဲလीဒါပေမဲ့ကိုကဒီနေရာမှာ ကောကအယားယာကိုအရှိကိုစဉ်းစားပြီးပြုတ်လောက်ကြမှာဆိုရင်ရနည်းခဲတူအောင်ပွဲတွေရသွားမှာပါဒီတိုင်းပဲနိုင်ငံလူနိုင်ငံသားများကိုဒီကနေ့တော့ PDF အဖွဲ့တွေကို AD အဖွဲ့တွေကိုအားမလို့အမေရဖြစ်နေတဲ့သူမျိုးကိုလည်းပြောချင်တာက NGD မိပနေရာမှာရှိမှာဖြစ်တဲ့အတွက်သူတို့လိုအပ်နေတဲ့အရာအလုံးကို แหมพี่รอจุยมาว่ะเอ้าล่ะเยုံมาตรุลุอัดนี่ได้อาเมียอาลุงกูชาผุยนี่ดาบาแหมพี่รอแหมพี่รอจุยจุยมาว่ะตรุไม่ไปไหนดีดาไม่ษย์ดีรูปไปไม่อยากดีรูปดายูยูเลยไปจนบอกปราดาตรุดิมีบ้าဖြစ်တယ်သူตรุตาသတိကြီး yellow อัจฉกကိုမိဘတွေကအံပီကြွေးတူလို့ပဲအန်ူဂျီကလည်းအဒီအဖွဲတွေအားလုံးနဲ့လူအัจฉက်များကိုအံပီကြွေးမှာပါအဲ့ဒါညုံ့မှာပါအဲ့ဒါကိုညုံ့လို့လဲဒီစနစ်ကြီးကိုညုံ့လို့လဲကျွန်တော်တို့တွေအခုလို့အတူတူကွာရင်ဆိုင်လीလာပါပြောခြင်းတာကကျွန်တော်တို့ရင်ဆိုင်နေရတယ်အခက်ခဲရ ကဲခ <laughs> ေကူရှောင်မတော့ကြပါနဲ့ရှောင်မတော့ပါနဲ့ဘာဖြစ်လို့လဲဆိုတော့ဒါမျိုးစုံလှုပ်ရဲတဲ့ဆိုတဲ့လူတွေနဲ့ရင်ဆိုင်ရတဲ့နေရာမှာအများကြီးစင်စားရပါလေရက်ွက်တဲ့မှာမူးယူနေပြီးဒုစဲဒါစင်နဲ့လှုပ်တဲ့လူတိုင်းကိုကိုယ်အစဉ်သိမဖြစ်ပဲကိုယ်တပ်ပြရအောင်ကိုယ်ပဲဒုက္ခရောက်တယ်လို့ပေါ် โซโลจินาကကျွန်တော်တို့ဒီမီဗာနီယာမှာရှိနေတဲ့သူများအားလုံးနိုင်ငံကိုအူဆောင်နေတဲ့ state holder များအားလုံးအဲ့လိုမျိုးစိတ်သက်တေနေတစ်ဖက်ကအနေထားများကိုအများကြီးစဉ်းစားနေရပါလေဒီနီယာမှာကျွန်တော်ပြောသိမ့်ပြီးထင်လို့အကြမ်းတစ်ခုကိုပြောချင်ပါတယ် ကြိုတင်ပြီး ठी နေအချိန်လဲကြာပြီးထင်ပါတယ်ကျွန်တော်အဲ့ဒါပြောချင်တာလုံခဲ့တဲ့6လတည်းနေ့တွေကမပြောချင်မပြောပြပြတာကျွန်တော်တို့ကကျွန်တော်တို့လူချင်းနဲ့အရာတခုကမှန်ကန်တဲ့စနစ်တခုပဲလीအဲ့တော့ဒီမှန်ကန်တဲ့စနစ်တခုကိုကျွန်တော်တို့ကသွားတော့มาဖြစ်တဲ့အတွက်ကျွန်တော်တို့ရင်ဆိုင်တဲ့နေရာမှာ yes hain bo sinte ဖြစ်ဖို့တွင်ကျွန်တော်တို့စူးစမ်းနေတဲ့နေရာမှာအထုတိဒါမှအကုကာကျွန်တော်တို့လိုချင်တဲ့အရာတခုကိုရဖို့တွင်အမြောက်အမြာဒီမိုကရေစီနဲ့ဖရီးဒမ်ကတံပေါ်တခုကိုပိတ်ဆတ်ရမယ်ဆိုတာလူတိုင်းလက်ခံ မေမေသွားမဲ့မေမေလိုချင်တဲ့အရာတစ်ခုတွေ့ဇွဲဝဲလုံးလာဝိရိယတွေပြိ့ဆန့်မှာဆိုတာလေလက္ခဏာနေဇီဝိုင်းတစ်ခုလို့ဖွတ်တွေ့ရင်းနှီးမြုံနှံမှုရှိဖို့လိုအပ်တယ်ဆိုတာလေလက္ခဏာနေဟိုကလေးနဲ့ယင်လေးနဲ့ပဲရမှာလीလေးနဲ့ထိုးရင်လေးနဲ့ပဲ iyor တယ်လीအဲ့တော့တန်တန်ကြီးထီတောင်ပတ်စံထိုးပြီးကိုပတ်စံနဲ့ကိုဝယ်ပြီးမှာလက်မှတ်ရမှာပောက်တာလीအဲ့တော့တန်တန်ကြီးရှိတယ်ဆိုတာလက္ခဏာနေတိုးတော်လေ လူကြီးမင်းများခင်ဗျအကင်တွင်မတက်ရင်တိတ်ချအရန်မစင်စားပဲနဲ့ဘ ிய ွာမကြပဲနဲ့အရန်ရန်ကာရောရှောက်လောက်လိုက်ရင်ညွန်မှန်းလို့မရတော့ပေးဆပ်မှုမြာကိုဧဇာယလိမင်းနောင်သားဆိုတာနောင်မရတာဖြစ်တဲ့တွေ့နောင်သားမရဘူးတွေ့ညဏ်ကိုလွှတ်သွုံးဖို့လိုအပ်တယ် solo ยน่ากะตะโนรุอเมียจิอเมียจิเป้ซะปีมายะยุมะเทอะฉะงอะไต้ดาลีตะคุโกซอกจิปีมาโตโยตันโอะเนโซเป้ซะมุเนะยูโวยูฮาเรชะมาเภชินันกะอองโบเอะเรมะยะ အားလုံးလည်းပျက်စီးတဲ့အဖြစ်မျိုးကိုတော့ကျွန်တော်ဥဆောင်နေတဲ့ခေါင်းဆောင်များဟာရွေးလို့ကိုမရဘူး။ဘယ်သူတွေကဘလောက်ပဲမြောက်ပြီးဘယ်သူတွေကဘလောက်ပဲသွေထိုးထိုးဘယ်သူတွေကဘလောက်ပဲနိုင်ရင်ဆုံးတဲ့အပြစ်တွေပြောပြောအဲ့ဒီဥဆောင်နေတဲ့လူတွေမှာအဲ့ဒီအဲ့ဒီအတွေ့ရှိသားဘူးလို့ရတယ်။အဲ့ဒါအလွန်အမတန်အရေးကြီးတဲ့ကိစ္စပါပဲ။ solo jenna ga တိုက်ပည်တခုလို့ဖုတ်ဖုတ်ကျဲ့ကျီွားတဲ့အချိန်ထိမ리တံဘိုးကိုပိတ်ဆက်ရမယ်ဆိုရင်လေးပိတ်ဆက်ဖို့တော့အဆင်သင့်ဖြစ်တယ်ဒါပေမဲ့အဲ့ဒီအနေထားမျိုးမရောက်ဘဲနဲ့တခြားနီးလန်းတွေနဲ့အချိန်တခုယူပြီးတွိုင်း గో ဆိုတဲ့အားမျိုးအတွေးမျိုးကိုအမြဲတမ်းစဉ်းစားထားဖို့လို啊တယ်ဘာကြောင့်ဒီစကားကိုပြောနေလဲဆိုရင်ကဘာမှာ အများကြီးဒီပြဿနာတွေရှိတာလေဥပမာဆီးရီးယားပဲဆီးရီးယားကိုကြည့်ပါအဓိကကတစ်ဖက်ကကူရင်ဆိုင်နေတဲ့လူရဲ့ soft power ကိုအတက်နိုင်ဆုံးကျွန်တော်တို့အသုံးပြုနိုင်ဖို့ကြိုးစားရမှာအတော့နိုင်ဆုံး သူကကိုလူမျိုးချင်းတူဖြစ်တယ်ဘာသာချင်းတူဖြစ်တယ်အတွက်အတက်နိုင်ဆုံးစီးအောင်နေဖို့ကြိုးစားမှာသူတွေဘာမဆိုလောက်ရဲတယ်ဆိုတဲ့အာမျိုး ਨੇ လှုတ်ချလိုက်ရင်တော့နောက်ဆုံးသူတို့မနိုင်တော့ဘူးဆိုရင်ဘုသူခေါ်သွင်းလိုက်လိမ့်လိမ့်ရစကခေါ်ပင်ပြလိုက်ပြီးတပ်ပြေကိုဖြတ်ပလိုက်တာဒီမြင်ပြဿနာလဲအဲ့ဒါပဲအတော့ ကျွန်တော်တို့ဒီအိကိစာကိုကြေချစဉ်းစားဖို့လိုရတယ်ယနေ့ယူကရိန်းပတိပခါကာလဲအဲ့ဒါပဲအရှိန်မပါမစိုးလောက်ရဲတယ်ဆိုတဲ့မဆာအဆယ် ਨੇ မဆာပူတင် ਨੇ ပေါင်းလိုက်တဲ့ပွဲဟာယနေ့ယူကရိန်းမှာလာဖြစ်ပြီကျွန်တော်တို့အားလုံးထင်ခဲ့တယ် ပူတင်မတိုက်ရဲပါဘူးကွာ။ပူတင်ရုရှားကိုမသိင်ရဲပါဘူးကွာလို့တို့လိုတို့လိုထင်ကြတာဥသူလက်တွေ့လုပ်ပြပြီ။အမေရိကန်အစိုးရကနေ့အနောက်နိုင်ငံအစိုးရများကအဲ့ဒီချိန်ကတစ်ချိန်လုံးပြောတယ်၊"သူသိနိုင်မယ်"ဆိုတာ။သူတို့ကဒီပူတင်ရဲ့စိတ်နေစိတ်ထားကိုကြည့်ထားတယ်။ပူတင်ရဲ့လှုပ်ရက်ကိုကြည့်နေတာ။သူတို့ထောက်လွှမ်းရေးတင်များရဲ့စိတ်ရဲ့စိတ်စိတ်ရဲ့လှောက်ရှားမှုများကိုကြည့်ပြီးတော့သူတို့ကောက်ချက်ချတာ။ဆိုလိုချင်တာက data နဲ့ facts နဲ့ကို ကြည့်တာအချက်အလက်ကိုကြည့်ပြီးသူတို့တွေကတော့ကောက်ချက်ချတာလားထောက်လိုက်ရရကောက်ချက်ချတာသိနေတော့မှဒါပေမဲ့ကျွန်တော်တို့ကအဲ့ဒီ data နဲ့အချက်အလက်ကိုမကြည့်ပဲစစ်ကင်းစားခြင်းဒီကမလုတ်ရဲပါဘူးကွာမလုတ်တော့ပါဘူးကွာလူတွေများသိကုန်မှာဒါသူ့လူမျိုးချင်းချင်းပဲအဲ့ဒါကကျွန်တော်တို့စစ်ကန်စားခြင်းနဲ့တွေးတာဒါပေမဲ့လက်တွေ့မှာကသူရဲ့သူရဲ့လှုပ်ရှားမှုကိုကြည့်ပြီးတော့ဒီဘက်က data နဲ့ကောက်ချက်ချတာအဲ့ဒီသူရဲ့ ဘုလောက်သူရဲ့လောက်ရက်ကိုကြည့်ပြီးကောက်ချက်ချတာပဲ။သူလောက်ရက်ဒီသူတိမ်းမို့ခြိမ်းလန်းပြင်နေတဲ့စစ်ပြင်နေတာကတကယ်တမ်းအဲ့ဒီကောက်ချက်ကမှန်နေတူ诶အခုတကယ်တမ်းတကယ်တိမ်းလာပဲ။ဒါကြောင့်လေအခုသူရဲ့လောက်ရက်တွေအားလုံးအခုကြည့်ပြီးတော့သူဒီသူစွတ်စွဲပြီးပြောရမယ်ဆိုရင်အဲ့ဒီလူကိုသူလောက်တော့မှာ။ဒါကြောင့်အမေရိကန်နိုင်ငံကို UK နိုင်ငံကဘောပြောနေသူဒီဓာတုလက်နဲ့တုံးတော့မှာ။မသုံးခင်သူစွတ်စွဲလိမ့်မယ်။ဘလို့သူရဲ့လောက်ရက်တွေနဲ့သူရဲ့ခြိမ်းလန်းကိုကြည့်ပြီးပြောတာ။ စိတ်ခံစားချက်မပါဘူးသူ ये တပိုင်းကြောင့်ကိုကြည်ဒါသူဒီစီးနီယာมาလဲအဲ့လိုပြောပြီးအဲ့လိုလုပ်နေတယ် UK နိုင်ငံဆယ်ဘရီမြို့มาလဲအဲ့လိုမျိုးဓာတ်ုလက်နဲ့နဲ့လာပြီးတော့ဒဘယ်အေဂျင့်လို့ခေါ်တဲ့ရုရှားနိုင်ငံသားဟောင်း UK နိုင်ငံသားတယောက်ကိုလှုပ်ကြံနေပြူးတယ်မင်းက ကူလဒမကလုံရင်းကောင်းစီမှာသူပြောသလိုပဲဓာတုလန့်ကဓာတုလေဓာတုလန့်နဲ့ဒီက194ရက်ကတားမြင်ထားတယ်ပဲနေငံမှာထုတ်ခွင့်မရှိဘူးပြောရပေမယ့်သူ့မှာရှိကြောင်းကိုသူကိုယ်တိုင်စီးရီးယာမှာထုတ်ပြထားပြီသားအမှန်ကတော့သူကတခိုးသွားလူခဲနေတာသူ့မှာရှိတယ်လို့သူပြောနေတာတခါစီးရီးယာကိစ္စမှာတုန်းကလေတမရအိုဘာမှပြောမှုတယ် သမ rå Obama အဲ့ဒီအချိန်ကဘာပြောခဲ့လဲဆိုတော့မြန်တို့ကငါ red line ထားတာလေနော်ဓာတုလက်နဲ့တော့မသုံးနဲ့သုံးရင်ငါ네တွေ့မယ်လို့သမ္မတ Obama တကယ်ပြောခဲ့တယ် American standpoint ဟာပြီမအာဆတ်နဲ့မစပူတင်ရုရှားကဓာတုလက်နဲ့တကယ်လုပ်တဲ့အချိန်မှာသမ္မတ Obama အသာပိတ်ပြောတယ်ဖြောချနေတာက စီကာလာစီကာလာစီကာလာဖြစ်သေးကကမ္ဘာမတီအင်အားကြီးနျူကလီးယားနိုင်ငံထိတ်တဲမရှင်ဆိုင်ရအောင်နောက်ဆုံးသူတို့နီမျိုးစုံနဲ့ရှောင်ခေတာ။ဘာဖြစ်လို့လဲတရကဘာစီမဖြစ်ချင်လို့။အဲ့တော့မိုက်ရဲတဲ့လူကမိုက်ရဲတဲ့ခါကျတော့အိုဘားမားကတရကဘာစီမဖြစ်ရဲလို့မစပ်ပိတ်လိုက်ရတယ်။ဒီနေ့လေပူတင်ကမိုက်နေပြီ။ထပ်ပြီးတော့ အမေရိကန်ကအူပဇက်ပိနေရပြန်ပါဘာလို့ဆိုအစ်ရေကာလာရဲ့အတိုင်းမြေထိတဲ့မတို့ခြင်းလို့ထိတဲ့တွေ့တာနဲ့စစ်ပွဲဖြစ်မှာကိုအဲ့တော့အနေထားကအခုအန်ယူဂျီအစိုးရဘလောက်တာဝန်ကြီးလဲဆိုရင်ပြီးပတ်နေရာမှာနေမှာဖြစ်တဲ့အတွက် အန်ယူအစိုးရမှာရှိတဲ့လူတွေလည်းပေါ့ပေါ့မတွေးပါနဲ့နော်အန်ယူဂျီအစိုးရကိုတာဝန်ယူထားသောအန်အဒီပုဂ္ဂိုလ်များအန်အဒီကလွှတ်တော်အမတ်ဟောင်းများတခြားနိုင်ငံရေးပါတီကလူများတခြားတိုင်းတာခေါင်းဆောင်များအသင်တို့ပကုံးမှာရောက်နေတဲ့တာဝန်ဟာပေါ့ပေါ့မဟုတ်ဘူးနော်အေဒီဝန်ကြီးတွေဝန်လေးတွေဝန်ကြီးချုပ်တွေသမရတွေ အသိန်းတို့ယူထားတဲ့တာဝန် دي ပေါ့ပေါ့မဟုတ်ဘူးနော်။၄ချဲ့မြန်မာနိုင်ငံကိုဒီမိုကရေစီစနစ်ကိုပြောင်းရအောင်သင်တို့ယူပေးရမယ်။၅ချဲ့အဲ့ဒီဒီမိုဒီစနစ်ကိုပြောင်းရအောင်ယူပေးဖို့အထွတ်အနောက်ရဲ့ဖြစ်နေတဲ့ကျွန်ပိုင်ရှင်ကြီးများကိုရင်ဆိုင်တိုက်ခိုက်ရမယ်။၆မုံအောင်ရမယ်။၃ချဲ့အဲ့လိုချိန်မုံတဲ့နေရာမှာရှိတဲ့ကြဆုံသွားမဲ့နိုင်ငံသားတိုင်းနိုင်ငံသားတိုင်းရဲ့အသက်တွေအားလုံးကိုသင်တို့တာဝန်ယူရမှာ။သလိုကျင်လာကအသိန်းတို့ခေါင်းပေါ်မှာရှိနေတယ် အဲ့ဒီတိုက်ပွဲမှာနိုင်ငံသားတွေအတက်အအနေစုံပေးဆက်မှုအအနေစုံဖြစ်အောင်အတင်တို့တော်အမယ်အဲ့ဒီတာဝန်တွေသူတို့ကောင်းပုံမှန်းရှိနေတယ်သူဖက်ကောင်ချီမုံမဲ့လူဖြက်စီမဲ့လူကတော့မစပူတင်ကိုပဲကြည် तू ဘလောက်ပဲဖြစ်ဖြစ် तू ကဖြက်စီပြန်မှာပဲအကလုံးကိုရှင်းရလေ तू ကရှင်းမှာပဲ ဒါပေမဲ့ဒီဘက်ကအမှန်တရားပဲနဲ့ပြည်သူအသက်ကိုကာကွယ်မဲ့ဒီဗိုလ်တီစနစ်နဲ့လူပောင်ကိုသွားမဲ့အဆိုးရအားကြတော့ပြည်သူအသက်တူးချင်းတူးချင်းစီကိုတာဝန်ယူရမယ်ပြည်သူတူးချင်းတူးချင်းစီရဲ့ဒုက္ခများကိုတာဝန်ခံရမယ်မိဘနေရာမှာရှိရမှာအဲ့ဒီအတွက်အတင်တို့ရဲ့အပျောအဆိုတွေအတင်တို့ရဲ့အနေအထိုင်တွေအတင်တို့ရဲ့စုံပြက်ချက်တွေအားလုံးဒီအားလုံးရဲ့ နိုင်ငံသားအလိုနဲ့သန်းအပ်စီအထွက်အလွန်အမံအရေးကြီးတယ်အသိတိုးရဲ့စုံပြည့်ချက်အမှားတွေကြောင့်အသိတိုးရဲ့အီမိုရှင်တွေကြောင့်အသိတိုးရဲ့စိတ်ခံစားချက်တွေကြောင့်အသိတိုးရဲ့အမုန်းတရားတွေကြောင့်မဖြစ်သင့်ဘေးအရှိကိုကြည်အမြော်မြင်ကိုကြည်ပြီးအာလုံးရဲ့အတက်ကိုအသိတိုးကိုအသိတိုးပုံမှာရှိနေတယ်ဆိုတာကို သူဒိထားပို့လို့အတေးတာပို့ပေါ်တိရာဒူးမဟုတ်ဘူးကြည့်နေငါတိုက်ပြည်ငိမ့်ညန်းနေတဲ့ချိန်မှာတာဝန်ထမ်းဆောင်နေတဲ့အစိုးရမဟုတ်ဘူးခင်ဗျာတော်လန့်ရေးအစိုးရအဲ့ဒီတော်လန့်ရေးအစိုးရလည်းမြန်မာနိုင်ငံမှာ290ကြာကုတ်ကတ်ပြီးတော့အခြေခံအမြင့်တွေနေတဲ့ဒီစနစ်ကြီးကိုဖယ်ရှားရမယ်အဲ့ဒီစနစ်ကလူတွေကလည်းအင်အားအမတန်တောက်တင်းစည်းဝါးရေးရော ဩဇာရရောအာဏာရရောစီးရရောလက်နက်ရကိုလူအင်အားရကိုအလွန်အမင်းတောက်တင်းခိုင်မာတဲ့တပတ်အပွဲစည်းကိုဖိရှာဖို့အတွက်ဖေရှားပြီးရင်လေမြန်မာနိုင်ငံမှာဒီမိုဒီစနစ်အမြင့်တွယ်ဖို့ဖက်ဒရယ်စနစ်ဒီတိုင်းအသားတွေအားလုံးသူတကြဲကိုသူတကြဲဓာန်တူရဖို့အခွင့်ရေးတွေအမြင့်တွယ်ဖို့ ပြတောင်းဝတ်တရားတွေအားလုံးဒီတင်တို့ရဲ့ပခုံးပေါ်မှာရှိနေတဲ့အတွေ့အဲ့ဒီတင်ကဲ့သို့ပခုံးပေါ်မှာတင်တို့ရဲ့ဇကားတခွန်းအတင်တို့ရဲ့လောက်ရတစ်ခုကြောင်းတင်တို့ကိုအာဂိုအာဂိုနေရတော့နိုင်ငံသူနိုင်ငံသားများရဲ့ဆုံးရှုံးမှုတွေအလွန်ဖြစ်သွားနေတယ်ဆိုတာကိုအထူးသတိထားဖို့လိုအပ်တယ်အ자치ဇကားကိုပြောရလေ เตนุดีดิอซูย่าซูเรลูกดิตูดิเบเอเนอร์จี้บอลพี่ดูเนี่ยอาโกราเรซูร่าตาลวนရှိနေတယ်ခင်ဗျအဲဝုန်ကြီ ए, းထိုင်ကုန်มาထိုင်လို့ဒီချိန်မှာเตนุดีရိုးရိုးလေးပြောရရင်မုတ်စားပဲချိန်မဟုတ်ဘူးဟုတ်ကဒုတ်စားမှာချိန်ဒုတ်ဝေမှာချိန်လူကြီးပြည့်နေတာမုတ်ဝေမှာချိန်မဟုတ်ဘူးအဲ့တော့ဒီချိန်မှာရှိတဲ့တော်လန်ရေးมาရှိနေတဲ့ဒီအซูย่าတေဟာအလွန်အမတန်အရေးကြီးတယ် ပပီတို့တပက်ကရင်းဆိုင်နေရတဲ့ရန်သူဒီဘာမစိုးလှုပ်ရဲတဲ့ဆိုတဲ့ရန်သူဖြစ်နေတဲ့အတွက်ပန်းနဲ့လိန်မာဇော်နဲ့ကင်ွယ်တက်ဖို့လိုရတယ်ဒါကိုကျွန်တော်ကတင်ပြချင်တာအ تين တို့ကိုလည်းအပြေအဝငြိမ်ကြည်အ تين တို့ဒီလိုပဲဆက်ဆံမယ်ဆိုတာကိုလည်းငြိမ်ကြည်အ تين တို့အန်ဥကြီးအစိုးရတာဝန်ရှိသူများ တယ်လို့ပဲအမြော်အမြင်ရှိစွာနဲ့ခြင်တယ်မယ်ဆိုတာကိုလည်းယုံကြည်တယ်။သို့တော့ကျွန်တော်တို့ဒီအချိန်ဤအခါရကဘာကြီးမှဖြစ်နေတဲ့ကိစ္စရများနဲ့နိုင်ရှင်ပြီးပြောရရင်အခုအခုယူကရိန်းကိစ္စပဲကြီးပါဘာလလိုလိုကြ လိုလောက်ကြမှာဒီနေ့ကျွန်တော်မနေ့ကလေဂျင်းကောင်စီမှာရုရှားကပြောတာကျွန်တော်မနေ့ကရှင်းပြွားတယ်အဲ့တော့အမေရိကန်ပါဗျံပြောတယ် UK ပါဗျံပြောတယ်တရုတ်ပါပြောတယ်အဲ့ဒါလေးတွေကိုကျွန်တော်အကြံပြင်းနေအတူလေးတွေရှင်းပြမယ်ပြီးတော့ဒီနေ့တရုတ်ရဲ့ရည်တီချက်ကပါလေးအဲ့ဒါလေးကျွန်တော်ဆက်ရှင်းပြမယ်ပြီးတော့မနေ့က ไบเดนเนี่ย UK เนี่ย G7 เนี่ย EU เนี่ยบาร์เซชั่นแท้เลิกไลดเลยไอ้อะนี้ทีพี่รออกุอนาคနိုင်ငံများမှာซุยนิดิရဲ့ကိစ္စအဲ့ဒါလေးကိုအရင်စပါပြရစီမင်းကြီးကသမ္မတไบเดนကပြောတယ်ကျော်လိုက်มาလဲကျွန်တော်ပြောတော့ပါဗျာသမ္မတไบเดนကဗာပြောလဲဆိုတော့ รูฟไลน์ส่งเนี่ยดิเลี่ยมแปေးได้กิจสารกูดูทะโบไม่ถูกฤทธิ์เนโตเนี่ยรัสเซียเนี่ยထိတ်တိုက်တွေ့ရတရရကပါစစ်ပြမှာฤทธิ์တကြော့เนโตနိုင်ငံကိုလာထိရင်တော့သူပြန်တိုက်မယ်လူသိမဟုတ်ရင်တော့ยูเครนနိုင်ငံကို ໂຕ ది ລົບໄດ້ອະກຸນຍີອ່ກ່ອນເບີວິນບໍ່ໄດ້ປິບມືນີ້ກະປຽບໆຕາຕາປິວວ່າໄດ້ເຊຊັນຈາມແລ້ວເນາະເຊຊັນເກດສາຈະຕົນເຖັດປິວແມ່ດັ່ງເຊຊັນມາສຶກວິຊາໃສ່ຈະຈະເລັກຊິວ່າໄດ້ຈະເນາະອັນນາໂອຈະລາຍດີມາຈະຕົນປິວບູເດບຸມິມານໃນແກ່ອຍີນີ້ປະຕັດດົງວ່າເຊຊັນດີດີປະເທດຊູໂລງງານນະປະຕັດປີວ່າຈະຄາປິວບູເດ နိုင်ငံကမှာ World Trade Organization ကိုလည်းဒီဗျူဒီယိုပေါ်တော့နိုင်ငံကဂုံတွေကြီးအဖွဲကြီးမှာအားလုံးဝင်ကြရတယ်။အဲ့ဒီတိုင်မှာနိုင်ငံတနင်္ဂနွေတနင်္ဂနွေဂုံတွေတဲ့ခါကျရင်အခွန်အခတွေကောက်ကြရတယ်။ဒုစင်နာကဂုံတွေကုန်နေကောက်ကြရတယ်။အခွန် Tax စီပေါ့။စစ်ချက်ကုန်နေကောက်ကြရတယ်။ဒါပေမဲ့ကဘာကြီးမှာကလူတွေကဗာပြောလာကြလေဆိုတော့အာမင်းတို့ချမ်းသာတဲ့နိုင်ငံတွေပဲအများနဲ့အရှိကဥတီပြီးချမ်းသာနေတယ်လေ။ မင်းတို့ကပဲအရာရာလုပ်နေငါတို့ဖွံ့ဖြိုးစဲနိုင်ငံတွေဘလို့လို့ငါတို့မင်းတို့ကိုရှင်းနိုင်မလားအဲ့တော့ငါတို့ကကိုမင်းတို့အခွန်လျှော့ပေးတင်တာပေါ့အဲ့လိုမျိုးကဘာကြီးမှဆင်းရဲတဲ့နိုင်ငံတွေကတောင့်စုနေတာတွေအများကြီးပဲအဲ့ဒီကျိမှာအဲ့ဒီချမ်းသာတဲ့နိုင်ငံကြီးကလည်းသူတို့အရှိကနေချမ်းသာနေတယ်သူတို့ဈေးွက်တွေဥနေတယ်ဈေးွက်တွေလက်မကြီးအုပ်ထားတာတွေဖြစ်နေတယ်နှီးပညာတွေဥနေတာဖြစ်တဲ့အတွက်အဲ့ဒါလည်းမှန်သလောက်မှန်တဲ့ခါကြတော့ခြားသာတဲ့နိုင်ငံတွေကရှော့ပေးလိုက်တယ်ဒါကြောင့်မြန်မာနိုင်ငံကို တခုသေ rition, ာဟိုဒ hey. ီမြန်မာနိုင်ငံကနေပြီးတော့ဥရောပနိုင်ငံများ EU ကိုတင်သွင်းတဲ့ကုမ္ပဏီအားလုံးအခွန်ရှော့ပေးတာဖြစ်တဲ့အတွက်ကုဒါနဲ့ဟာအထယ်ကျုပ်ဆိုဘယ်အထယ်ကဘယ်တော့ရန်ငွေတော့ရမှာဖြစ်တဲ့အတွက်မြန်မာနိုင်ငံမှာအထယ်ကျုပ်လုပ်ငန်းတွေကဒီအခွင့်အရေးယူပြီးတော့အဲ့ဒီအခွင့်အရေးญาနေတိုင်းပြည်အတွက်ပေးတာတိုင်းပြည်စင်ရဲ့တော့ပေးတာတဲ့အခွင့်အရေးကိုတရုပ်လုပ်ငန်းရှင်တွေခေါ်သွင်းပြီးတော့အဲ့ဒီတရုပ်လုပ်ငန်းရှင်တွေကအိမ်မြန်မာနိုင်ငံရနေတဲ့ဥရောပကအခွန်ရှော့ပေးထားတဲ့ကိစ္စကိုလာပြီးခံစားနေနေခရိုနီတွေကခံစားနေနေ သူတို့အကြီးအကျယ်လားပြောတာသူတို့အာနာရှင်စနစ်ကူပဲတည်ထောင်တယ်နော်နော်ဒီမိုကရေစီကိုမကြိုက်ဘူးပြောတယ်ဒါပေမဲ့ဒီမိုကစီနိုင်ငံကပေးထားတယ်ခဏတော့တိုက်ပွဲတွေတွေပေးထားတယ်ရှော့ပေးထားတယ်အခွင့်ကြီးဘူးအဲ့ဒီကရာဒီမိုကစီကိုမကြိုက်ပါဘူးပြောတယ်အဲ့ဒီအာနာရှင်နေနဲ့အာနာရှင်ဘက်တော်သားတယုတ်တွေမြဘာပြယာခရိုနီခရိုပြာအထည်ချုပ်လုပ်ငန်းရှင်ကြီးများကောင်းကောင်းထိုင်စားနေတာဒါတို့ဒီကအခွန်မပေးတာဘူးအမှတိုက်ပွဲတွေပေးတာအဲ့တော့ဒီမိုကစီကိုလည်းမကြိုက်ဘူးပြောသေးတယ် တတိယနိုင်ငံလူလေးမကြိုက်ဘူးပြောအဲ့တတိယနိုင်ငံကပြီးရဲ့အခွင့်အရေးကိုအပြည့်အဝခံစားနေတာအဲ့ဒီအာနာရှင်တွေပဲအလားအ Trade Favor ပြီးတဲ့နိုင်ငံလို့သူကသုံးနေဒါကြောင့်အလုစီယဲနဲ့နိုင်ငံကြီးကအလုအခွင့်အရေးတွေတောင်းလာတဲ့ခါမှာတတိယနိုင်ငံများကဘာလုပ်ပြေးရလဲဆိုတော့အဲ့ဒီ DTA ကိုစီမင်းစီမံတိုင်တွားတိုင်းသွားနေနော်မင်းလည်းကုတ်တေကုန်း20ကနော6ကနောအရိုလေ မင်းငားစီယာဝယ်လဲပြရမယ်မင်းစီယာငားဝယ်လဲအပြန်လှန်ပြရမယ်ဒါမဲ့အဲ့လိုမျိုးဈေးတွေဆစ်တဲ့ခါကြတော့အမေရိကန်နိုင်ငံနဲ့ဒီနိုင်ငံကြီး G7 တို့ EU တို့ကတည်ုပ်နိုင်ငံရုရှားနိုင်ငံကိုအဲ့လိုကုန်သွယ်ရေး Trade Favor နိုင်ငံဖြစ်ဥပဒေတွေပြဋ္ဌာန်းပြီးအခွင့်အရေးပေးထားတယ်ကြတော့ကျွန်တော်အမြင်ပြောနေတယ်ဒီတရုတ်ရုရှားကအနောက်နိုင်ငံ Favor မပေးပြင်းတဲ့ကဘာမှာချမ်းသာလာတာမဟုတ်ဘူး ကြိုညနာရက်ကွက်ထဲမှာတထီးတရောက်စီပွားရေးသမားတရောက်ကစင်းရသားတရောက်နေကိုလုံးရေကိုင်းရှိတဲ့လူလုပ်ငန်းတွေပြူထောင်ပေးတယ်အခုလိုအခွင့်အရေးလေးပေးတယ်ရော့ငါစီငါစီရမင်းဒရင်င်းယူလာလို့စားဟာလာပြီးမှအချိန်နဲ့ပြန်ဆက်အတိုးမပေးနဲ့ရော့ဒီမှာငါလုံးကွက်ရှိတယ်အမင်းတိုက်ဆောင်မလို့လားမင်းမအလုပ်သမားမရှိငါအလုပ်သမားတွေယူတော့ဟာမင်းမညမ်းမရှိဘူးလားငါစီကညမ်းနေယူတော့ငါစီကပေးလိုက်မြေယူတော့တဲယူတော့တယ်ပြူစုပြူထောင်ပေးပြီးတော့ဒီနေ့ လူလဲကံကောင်းလို့ကြိုးစားလို့အောင်မြင်လာတဲ့အချိန်မှာအေးကရတော်ပြုစုပြတော်ပေးတဲ့တတိကြီးကိုမင်းကပါကောင်းတယ်ငါငါတော်လို့ငါရတာငါဖရားသခင်ရပေးလို့ရတာငါကံကောင်းလို့ရတာမင်းကပါကောင်းလေဆိုပြီးခြေရာတန်းတယ်လို့မျိုးအခုလေအဲ့လိုမျိုးခြေရာတန်းတာဒါကျွန်တော်အဖေလင်းဆုံးပြောတာကျွန်တော်ပြောချင်တဲ့အထဲမှာခွဲခြားဆက်ဆံတာမပါဘူးနော်အရှိတရားကိုပြောတာပြောချင်တာကအဲ့ဒီတရုတ်တွေအဲ့ဒီရုရှားတွေဟာ ပြ ё ဆိုတာလဲဆန်ပြုတ်တောက်ခဲ့ရတယ်ရရှာဆိုတာလဲပျို့လဲဝါတယ်ဒါကြတဲ့ကွန်မြူန िटी ပြုတော့ကုန်းကော့ကြောင်မှာရှိဦးဖြစ်ကြတာသူတို့ကွန်မြူန िटी စနစ်ကိုသွေယွေးတာကိုအဲ့တော့ဒီဘက်ဒီမိုစီနိုင်ငံတွေကချမ်းသာလာတဲ့အခါကျတော့သူတို့ကအိန္ဒိယနေအာကမ္ဘာအဖျစီမှာမလို့မလို့ချမ်းသာတဲ့နိုင်ငံတွေရပြခနေတာဘို့အဲ့ဒါတွေကြားနေနိုင်ငံတွေအများဆုံးလုတဲ့လို့ပဲအာမင်းတို့ကချမ်းသာတယ်ငါတို့ကစီးရေတွေငါတို့အဲ့လိုလုလုမရဘူးအခွင့်အရေးပေးရမယ်ဘာညာကွ익ကွဘို့အဲ့လိုမျိုးတွေတောင်းဆိုလာတဲ့အခါမှာ ဗဟန်းကတည်းကဘိုင်လက်တွေလုခေါ်တယ်။ W2A ကတသက် W2 D O ကမ္ဘာကုန်တွေအဖွဲရနေပြီးတော့သွားတယ်ဆိုရင်တော့စားကြုပ်စားတဲ့အနေနဲ့အခွန်ခပေးရမယ်။အဲ့ဒါကိုအမေရိကန်ကရုရှားနိုင်ငံကို favor နိုင်ငံပြပေးပြီးတော့အခွန်လျှော့ပေးလိုက်တယ်။ EU ကရုရှားနိုင်ငံကိုအခွန်လျှော့ပေးလိုက် favor trade နိုင်ငံဆိုပြီးတော့သူတို့အချင်းချင်းစားကြုပ်ချုံတယ်။ UK ကလည်းအဲ့လိုလုပ်ပီးတယ် ဂျီ7နိုင်ငံတွေဟိုပါဂျပန်ကလည်းလုပ်ပြီးတယ်ထုံးလေးကောင်တရုတ်ကလည်းအဲ့လိုတောင်းမြအောင်အာဂါတို့ကတော့စင်ရင်ငါတို့ကလူကြီးအများကြီးပါဖြစ်တယ်ညမင်းတို့ကြီးပဲမတရားလုပ်နေတဲ့ကဘာဘာဘာညာဟာโอเคဒါဆိုရင်တော့မင်းတို့လည်းငါတို့ကုံသေးဖေဘာဆိုပြီးတော့အဲ့လိုជုံပေးတာကွချနာကအနစ်နာခံပေးတာဒါတရုတ်နိုင်ငံကတင်သွင်းတဲ့ကုံတွေရုရှားနိုင်ငံကဒီဘက်နိုင်ငံတွေတင်သွင်းတဲ့ကုံတွေအကုန်ရှော့ပေးတာခင်ဗျာဖေဘာနိုင်ငံ ကနရိုကလုံငန်းရှင်ကစင်เยသားတယောက်ကိုသူ့မိ쇠တယောက်ကိုလုံငန်းထောင်ပေးတယ်လို့သဲပေးတန်ပေးကနရိုကညံပေးအလုတ်သမားပေးပြီးတော့စာချုပ်တွေလိုက်ချုပ်ပေးဟာလားကန်ထိုက်တွေစောက်ပေးအဲ့လိုကုညီလာတဲ့လူအဲ့လိုမျိုးပုံစံလွတ်ပေးတာ Favor လွတ်ပေးတာဟာမီမီအဲ့လူကချမ်းသာလာတဲ့တရုတ်တွေရုရှားတွေကသူချမ်းသာလာတယ်ကနရိုကလုံငန်းရှင် လူတို့အရုလို့ပဲလူလူလူလို့မမြင်တော့ဘူးငါတို့ငါတို့တော်လို့ဖြစ်တာငါတို့ဖရះသခင်ကငါတို့အခွင့်ပြုလို့ဖြစ်တာအရာရာဖရះသခင်အလိုတူမှဖြစ်တာငါကန်ကောင်လို့ဖြစ်တာငါတို့လူမျိုးတွေတော်လို့ဖြစ်တာမေ့သွားပြီပြန်ကန်တာအဲ့ဒီမှာမြေလို့အနောက်နိုင်ငံကဟိုတော့ကကြတော့မင်းကြတော့မတရားလုပ်တယ်ငါကြတော့ဘာလို့လုပ်လို့မရမှာလဲအဲ့တော့သူ့ကိုပြုစုပြောတော်ပေးတဲ့တထေးကိုပဲသူကပြန်ပြီးအာဏာချက်တွေနဲ့ပြန်ထောက်တယ်တယောက်လေအစ်ချိုးတွေချိုးနေတယ် ရုရ e e ja ja e so e ှားလက်မဏီကအိတ်ချိုးချိုးွားတာအလားကြောက်မဏီကပေးလိုက်တဲ့ sanction ကဒါကြောင့်ကျွန်တော်အမြဲပြောနေတာအနောက်နိုင်ငံများကိုပတောက်မသတို့ကြော်မရဘူးဆိုတာသူတို့ကိုယ်တိုင်ကအနောက်နိုင်ငံများကနေနှုတ်သက်ခံစိုးနေတဲ့လူတွေအဲ့ဒါကိုမသိပေတဲ့သူတို့နိုင်ငံရေးတွေမှာသူတို့ပြည်သူတွေကိုဖုံးဖိကြတာနှုတ်သက်ခံစိုးနေတဲ့လူတွေတရုတ်လည်းအတူတူပဲရုရှားလည်းအတူတူပဲဒါတော့ မနေ့ကအဲ့ဒီ session ကိုခြာလာမနေ့ကသမ္မတဂျိုးဘိုင်နိုင်ငံပြောတာအဲ့ဒီ session ကိုပြောတာငါတို့ရုရှားနိုင်ငံကိုပေးပါတဲ့ favor trade ဆိုတဲ့အခွင့်အရေးကိုရုတ်သိမ်းလိုက်ပြီမင်းနဲ့ငါတဲ့အစည်းအဝေးရိလုံးမယ် WTO အရပဲလုံးမယ်မင်းငါစီကိုဈေးလာရင်လည်းအခွန်ပေးငါလည်းမင်းစီတွားရင်အခွန်ပေးရမယ်အခွန်အခပေးရတော့မယ်အရင်လိုမင်းကိုအလကားရှင်းပေးတာမလုပ်တော့ဘူးတရုတ်လည်းအခုခဏခဏပြောနေအမေရိကန်ကမင်းလည်းပြောလို့ရငါမင်းကိုလှုပ်တော့မှာတော့လို့တရုတ်ခဏခဏသတိပေးတာပြီ ဂျနက်တီတရုတ်ဒီကဘာမာဒါချမ်းသာဗပါတယ်တရုတ်လူမျိုးပြောအခုဒီအမေရိကန်ဒုသက်ခံစိုးနေတော့အိထိတ်ဖေးဗာအဲ့ဒါကိုဒေါ်နယ်ထရန့်ကပြောနေတာဒေါ်နယ်ထရန့်လက်ထက်တော့မအားတော့ငါဒေါ်လန်ထွတ်တွေကအဲ့ဒါမျိုးပြောနေတာဒါကြောင့်ဒေါ်နယ်ထွတ်ကအီရွန်တရုတ်ကိုပြန်လျှိချက်တယ်ဆိုတာအမှန်ကလူတွေကဒေါ်နယ်ထရန့်မတရားလုပ်နေတာထင်နေတာအမှန်ကတသက်လုံးတရုတ်ကမတရားယူလာတာဒုသက်ခံစိုးတာလာသူဆင်ရဲဗပါတယ်ဆိုပြီးအကြောင်းပြ အဲ့ဒါနဲ့မနေ့ကအမေရိကန်သမ္မတဏီ UK ရဲ့ G7 နိုင်ငံကြီးရဲ့ EU ရဲ့ Trade Favor ပေးရတဲ့ Trade Favor နိုင်ငံအဖြစ်ကနေပြီးတော့သူတို့ U လွှတ်တော်တွေမှာဥပဒေပြဋ္ဌာန်းပြီးရုရှားနိုင်ငံကိုညှုတ်တင်လိုက်ပြီးတချေပြီးတော့ရုရှားနိုင်ငံရဲ့ပုံမှန်ကုန်သွယ်မှုအားလုံးကိုညှုတ်တင်လိုက်ပြီးအဲ့တော့ ရရှိတဲ့နိုင်ငံရဲ့ပုံမှန်ကုန်သွယ်မှုအားလုံးကိုရုပ်သိမ်းလိုက်ပြီးဖြစ်တဲ့အတွက် number 100ဟာလို့နိုင်ငံများရဲ့ဇိမ်ခံပစ္စည်းများအားလုံးကိုမင်းကမရောတော့ဘူးမင်းနဲ့မထိုက်တန်တော့ဘူးမင်းပစာရှိလောက်ပေးဝဲလို့မရတော့ဘူးအဲဒါကိုအမေရိကန်ကလည်းပြောပြီး UK ကပြော EU ကကြတော့အီတလီကတင်းခံမဟုတ်တော့အီတလီကဇိမ်ခံပစ္စည်းအများဆုံးပြောတော့ဒါပေမဲ့ EU နဲ့တဘောတူ G7 တဘောတူပြီဟာလို့နိုင်ငံတွေကမှရှိတာ luxury good လို့ခေါ်တဲ့ဇိမ်ခံပစ္စည်းတွေမင်းတို့လည်းမတန်တော့ဘူးမင်းတို့မပေးဘူးမရောတော့ဘူး พี่รอเมโรซี่อ่ะดิวอร์กาโลอะยัตดิเซ็งณีโนเวทออลชึจิน่ากายูยูเล่เบอะเมลิกาวินปาไลเหบาพิดทวานไหนเดตินเลมัสตาปูเดยัดทวาดาพิดไหนเดติเจนี่เจอะมาซาปูเดยัดทวาดาพิดไหนนี่เจตูเมยัดเบเน ရှည်ရမ်းရမ်းပြီးတော့သူသူချကိုချာချာကြပြီးဆိုရင်အကြီးအကြီးမကြီးစစ်ကြီးဖြစ်သွားနိုင်တယ်နောက်ဆုံးရှုံးလာတဲ့လူကမတက်နိုင်ရင်တော့နျူကလ িয়ার ဘုံးနဲ့ကြရင်သူခြေကိုခြေဖြစ်အဆုံးရှုံးမှုတွေအများကြီးဖြစ်မှာကျွန်တော်ကပြောသလိုခေါင်းဆောင်ကျွန်တော်တို့ခံရတဲ့ခေါင်းဆောင်တွေဆိုတာတအားဦးထက်စင်စားအောင်စိတ်လူလိုက်ရလောက်လို့မရဘူးဒါကြောင့်ကျွန်တော်အန်ယူဂျီကိုကလည်းပြောပြနေတာ ဆဲလူလေရလို့မရဘူးဒေါသပြစ်တိုင်းလို့လို့လည်းမရဘူးကျွန်တော်တို့ဝင်ကြီးချုပ်ပြောတယ်မနေ့မနေ့ကအင်တာဗျူးမှာမက်ဆာဇလန်စကီ ਨੇ ပြောတယ်ငါ तू စိတ်ဆိုးရတယ်စိတ်ဆိုးရတယ်မဟုတ်ဘူး तू လှုပ်ချနေတယ်ဒါပေမဲ့လှုပ်လို့မရဘူးဘာကြောက်လဲထက်တယ်မှာဒီချိန်မှာမာနာတော့ပြောင်းလို့မရသေးဘူးထက်တယ်မှာဘာဖြစ်မလဲဒါကဘာလုံးဆိုးရုံမှုတွေအများကြီးဖြစ်သွားနိုင်တယ်အဲ့တော့ แกไม่ปี้ตัวกันอ่ะสิซุ้งๆหมู่นี่ผิดมั้ยถ้าไม่ผิดแกอารุนอกส่งบาลุได้เลยตูเนี่ยบลูบเลเลิกด่าละนี่ไอ้อกอิงเซตแถวพยาลิมิตรกาวาลอนเซบอดี้ผิดตัวไปตูนิวเคลียร์ละแน่เนี่ยตูปิดเด้โกก็ละตูก็ปิดมั้ยตัวต้นเนี่ยกูปิดตูแล้วต้องทันไปมั้ยอ้าวปิดตูต้องทันไม่เตแกตูเนี่ยงานเนี่ยเซตตวยละละลงงานนี่ไอ้อกอิงเหย่อูดิบอกชินน่ะกะมินะงานเนี่ยโทรจ้าတော့มั้ยมินะงานเนี่ยยันปิดพี่ เราอย่ามาพิษกินมาโทษกินขนาดนี้โอ้มิ้นเนี่ยงานเนี่ยนึกว่าพัฒนาได้เก่งชิ้นออกมั้ยมิ้นงาสกาไม่เปลือได้ปูตะสินยิงตัวล่ะมิ้นงางานสกาไม่งายไปมั้ยล่ะเนี่ยตะสินยิงตัวနေล่ะน้องทุ่งยายน้องโทษจ๋ามาปို့เอ้อมี3แทนเตနိုင်ดิဥပမာเนาะကျွန်တော်ပ <laughs> ြောတာဥပမာပြောတာเนาะ10แทนလည်းဖြစ်နိုင်ดิနျူက ্লিয়ার သူชาติกูชาชา जा ยเอဒီ3แทนမသိเกင်มา သူငငအရမ်းဆက်ပါတော့သူပြစီငါဝယ်စာမှာငါတို့လူတွေတောင်တိတ်ခံရတော့မဲ့ခေစားသူပြစီပါလုံးငါဝယ်တယ်ဗျာသူစရမစားလို့လဲဗျို့လေမမလူပြောရင်ဗျို့မယ်အငတ်ခံမှာမစားဘူးမဝယ်ဘူးငါသူပြစီလဲငါမဝယ်တော့ဘူးငါပြစီလဲသူ့ကိုမရောဘူးငါရေဈေးကံပြစီလဲမရောဘူးပြောချင်တာကတိုတဲလီအရင်ဆက်ချယ်လို့မှာအဲ့ဒါဘီယူအမမာသူနာမနောင်ကျင်သေးဘူးဆိုရင်အဲ့ဒီဟာတွေအလုံးလဲသူ့ကိုကိုမီခုန်နေရတာပြောချင်တယ်ကရုရှားရေဈေးကံပြစီဒီနိုင်ငံမှာဘာမှမဆုံးဘူး ကိုပြစီသူတော့လားရုရှားရဲ့ဗော်ဒါခါရီရကိုမတော့ပါလို့ပါပြီဒီနိုင်ငံမှာသူ့နဲ့ကောင်းတဲ့ဝီစကီရှိတယ်။ရုရှားရဲ့စိမ်မရလို့ပါမဖြစ်ဘူးเบลเจียကတူတခြားနိုင်ငံသူရောလေးမယ်ရုရှားစိမ်မရလည်းပါပြီ။အာဖရိကစိမ်ဝင်ပါပေါ့မမာပြီရစိမ်ဝင်ပါပေါ့ဥပမာပြောတာ။တော့ကိုကသူ့ကိုမီကိုနေရတာမဟုတ်ဘူး။ဒီအနောက်စုနိုင်ငံကိုရုရှားကရုရှားကိုမီကိုရုရှားကဒီဘက်ကိုမီကိုရ။မှန်နေ။ဥရောပနိုင်ငံတွေကတော့ကက်စကိုသူတို့ကမီကိုနေရအဲ့တော့အမှန်ပဲ။ဥရောပကကက်စကိုမီကိုနေရတယ်။ เจจิยซาโตะโหโลไม่เอาไอ้ตะคูเราเล่นกันดิแต่แม Channel หาดิอะลงอ่ะน้องซงดีปฏิณนาจีตะจาบีณั่พะลงตีเจจะไม่เกยซาไม่ผิดเกินมาตูเนี่ยกูเนี่ยไอ้บลูบลเล่หลุดอะไรเคสซายังเผ็ดอ่ะมะรู้ปูล่ะอะห่าမျိုးข้องส่องเนี่ยซินซ่าดาเซเล่มัมมานี่ทูเราจะไม่มีอ่ะอะแล้วเซเล่มัมมาซ้นเผ็ดไล่ยิง တောင်ရုံမဖြစ်ခင်မှာခေါင်းဆောင်ဆိုတာသိတာစဉ်းစားရတယ်။ဒါတည့်ချက်။အဲ့ဒါနဲ့စိုးစောကကျွန်တော်ပြောသလိုပဲနိုင်ငံကြီးမှကျွန်တော်တို့စဉ်းစားကြတဲ့နေရာမှာဒူဒီယူကိန်းအဲဒီဓာတုဗေဒလနဲ့ကောသုံးချင်တယ်။စိုးစောတော့လို့စီးရီးအမှလည်းသူသုံးခဲ့တယ်။ သဆိုရင်အနာရှိများတီသူလုံးမဲ့ကိစ္စကိုသူများကိုအရင်အရင်စွတ်စွဲတယ်။သူများကိုအရင်စွတ်စွဲပြီးွားရင်သူများကိုအရင်စွတ်စွဲပြီးွားရင်အဲ့ဒီစွတ်စွဲတဲ့အတိုင်းကသူကလိုက်လုပ်တာ။ဒါကြောင့်မင်းนี่က तू လည်းဂျင်ညာတယ်။သူ့နိုင်ငံဘက်ကလည်းနိုင်ငံငဏတက်တယ်လားတိုက်ပြီးမယ် रे ။အရှိလေဘိုင်းနိုင်ငံများပပေါင်း6000လားမသိလားတိုက်ပြီးမယ် रे ။စီးရီးယားနိုင်ငံနဲ့ MITX ကလူတွေရုရှားဘက်ကနေလားတိုက်ပြီးမယ် रे ။ ေဒေါညာတဲ့ရတယ်ဝင်တိုက်ပြီးမယ်တဲ့အော်ကဘာစစ်ကြီးဖြစ်အောင် तू လဲဆွဲထဲပြီဒီဘက်ကလေ volunteer တွေလာတိုက်မယ်ပြောလို့ तू ကလေသူ့ဘက်ကလာမဲ့ volunteer အားလုံး دي तू ပဒု့နောက်ဆုံးအားကိုလေအားရနိုင်ငံတွေကိုအားကိုတာအားရနိုင်ငံမှာလေ तू ကူညီပေးခဲ့တဲ့စီးရီးယာတွေကို तू အားကိုတာပြီးတော့ तू तू ကိုယ်တိုင်မကျေမနပ်ပြောခဲ့ပါတယ်ဆိုအစုံရောက်တယ်ကို तू ပြန်အားကိုပြီအဲ तू ကဒီအစုံရောက်အစုံရောက်အစုံရောက်ကိုဖြုတ်ချမယ်ဆိုပြီးတော့ ザランセキをトゥワ追っちょら。アマンがトゥコライア送や。えい、アソヤピレでなお通じゃろトゥ。ま崩ないま避ない。アシェレベルがアソヤ頭までをขอ追びみろトゥ大解いまおめ。あられせい文座せやべ。だそいん、トゥムニがばပြောでれ。だれをちょんの試験じゃんまれ。トゥムニがပြောだれをちょんの試験まば。 အမေရိကန်သမ္မတကပြောရတယ်အမေရိကန်သမ္မတကပြောတော့သူလှုပ်လိုက်ရင်တတိယကမ္ဘာစစ်ဖြစ်သွားမယ်ဟုတ်တယ်မလားအဲ့ကြောင့်သူဒါဒီမလုပ်သေးဘူးနေတော့အတိုင်းပါဒါဆိုရင်ဒီနေ့ UK နိုင်ငံမှာအရင်ကကာဝေးဝူကြီးဟောင်းလည်းဖြစ်ခဲ့မှုတွေပေါ့ကာဝေးကြီးကထောက်လှမ်းရေးအကြီးအကဲဟောင်းဖြစ်ခဲ့တယ်ကား ਨੇ ဘုံမကြီးတစ်ယောက်နဲ့အင်တာဗျူးတခုမှာဘုံမကြီးကဗာပြောလဲဆိုတော့ အရုနိုင်ငံမှာလဲသူဓာတုလက်နဲ့လာတောင်းရတာပဲအရုနိုင်ငံမှာဆယ်ဗူရီမြို့မှာအရုနိုင်ငံသားတယောက်ကိုသူအစိတ်လာခတ်သွားတယ်အဲ့ဒီတုန်းကလေလှွတ်တော်ကလိုလိုဒီလိုလိုနဲ့သူ့ကိုပြက်ပြက်သာသာအေးမြယူခဲ့ဘူးစီဒီအာကိသာမာတုန်းကလေပြက်ပြက်သာသာအေးမြယူခဲ့ဘူးအဲ့ဒီအချိန်မှာသမ္မတအိုဘားမားကိုတိုင်ဓာတုလက်နဲ့မတောင်းနဲ့တောင်းရင်ငါနဲ့တွေးမယ်လို့ပြောခဲ့ပြီတကယ်လဲတောင်းလဲသမ္မတအိုဘားမားက session လေးချပီးဖြတ်ပီးသွားတာဘာဖြစ်လို့လဲဆိုတော့အခုလိုထိတ်တဲမှန်းမรู้ခြင်းလို့အဲ့တော့သူ့ကိုညှောက်ပေးသလိုပြတ်တယ်ဒါဆိုရင်အခုလက်ထက်မေးစရာရှိပြီအမေရိကန်အတွက် red line ကဘာလဲတကယ်တော့သူ data လဲနေသုံးမယ်ဆိုရင်အမေရိကန်ကဘာလုပ်မှာလဲဘုံဝင်ကြဲမှာလားအဲ့ဒါမေးစရာမေးလို့မရဘူးအဲ့တော့အမေရိကန်နိုင်ငံက red line ကဘာလဲအဲ့ဒါလဲအခုဒီမရှင်းသေးဘူး အစ်ဒီတမမမနေ့ကသတိနောက်တယောက်ကမေးတယ်အသမ္မာဂျိုးဘိုင်တန်ကို"သူဓာတုလက်နဲ့သုံးတော့မယ်မင်းလိုလဲပြောနေတကယ်တော့မင်းတို့ဘာလုပ်မလဲ"ဟောတက်တက်မေးထည့်လိုက်လားအဲ့တော့ဂျိုးဘိုင်တန်က "severe price" ဆိုပြောတယ်"သူပင်းတန်နဲ့တံပိုးတစ်ခုပေးဆပ်မယ်ပြောပြီးဒီခါတော့ထွက်ပြေးတော့သူတော့""သူလဲဆက်မပြောဘူးပြောချင်တာကသူစကားချွန်မှဆိုလို့သူလည်းပြေးတာပဲ"အဲ့တော့ဓာတုလက်နဲ့သုံးရင်ဘာဖြစ်မလဲအေးဓာတုလက်နဲ့ကလည်းတော်တော်ဆိုးတာနော်သူတွေအမြောက်အမြားကို လူရပုံးလိုပဲဆိုတာအဲ့တော့အဲ့ဒီကတော့မူမကြီးဟောင်းကဗာပြောလဲဆိုတော့အခုငါတို့အနောက်နိုင်ငံအုပ်စုကဒါဆွေးနွေးပွဲပေါ့ဒီအနောက်ကဘာမှဦးဆွေးနွေးပွဲတွေအများကြီးထဲမှာတခုကိုကျွန်တော်ရှင်းပြတာဓာတ်ကဗာပြောတော့ဝင်တိုက်တာလေဒီလိုပဲ ယူကရိန်းပြည်သူတွေဘုံအကျခံပြီးအသေးတာဝန်ါတို့ကထိုင်ကြည့်နေရမှာလားအဲ့ဒီမှာအဲ့ဒီဘဘကြီးကမင်းလေးငါတို့ကကိုကူကိုမင်းရမှာယူကရိန်းနိုင်ငံအတွက်ငါတို့အသေးခံနိုင်ပြီလားအသက်ပြေးနိုင်ပြီလားအဲ့တော့ဆုံးဝင်တိုက်လို့ရပြီအဲ့လားမေရမယ်မိကိုဖြစ်နေပြီယူကရိန်းနိုင်ငံသားတွေအတွက် အကုန်မ <the> <kanske to succeed> ျိုးလိ AD ု့ပြောတယ်မတရားဘူးလို့နေတယ်လို့နေအဲ့ဒီအထွတ်လူတယောက်ကမတရားပါဘူးပြောတယ်လက်ခံတယ်ဒါပေမဲ့အဲ့ဒီမတရားပါဘူးပြောတဲ့လူတွေအထက်ဆုံးပြီးအဆက်ဆုံးပြီးဝင်တိုက်ပေးနိုင်ပြီလားအမေမနိုင်တယ်တော်လိုင်းကြီးမှလေးကြိုင်မယ်လီလူတရားမတရားပါဘူးငူကြတယ်ပေါ့အထက်ဆုံးကြီးဝင်တိုက်ပေးနိုင်လားတကယ်တိုက်တယ်ခလေးကြီးအများကြီးနော်အများစုကအဲ့ဒီအစ်စင်ကိုမရောက်တဲ့အတွက်မြေမနိုင်တယ်တော်လိုင်းကြီးကြာနေတယ် အခုလေအဲ့ဒီမေဂွန်ကိုဂရားရောအဲ့ဒီဘုံကြီးဟောင်းကမေးတယ်ငါတို့မိကုတ်ကကိုကိုမေးရမှာအနောက်အုပ်စုနိုင်ငံတွေကိုကိုမေးရမှာယူကရိန်းအရေးကိစ္စကိုမတရားတာမှန်တယ်သူပုံပြနေတာလည်းမှန်တယ်ငါတို့နဲ့လေနေဒုစာချုပ်မချုပ်ထားတဲ့အတွက်ငါတို့မှတာဝန်ဝတ္တရားလည်းဥပဒေအရမရှိဘူးလေကအော်ဘလ ிக ေးရှင်းမရှိဘူးဒါပေမဲ့အဲ့ဒီမှာတရားမှုတွေအတွေ့ငါတို့လူမျိုးတွေငါတို့စစ်သားတွေငါတို့နိုင်ငံသားတွေအသက်ပေးဖို့အတွက်သုံးဖြတ်ပြီးပြီလား အဲ့ဒါဇုံဝေးတိုက်လို့ရပြီ။အဲ့ဒါကိုခေါင်းဆောင်တွေကစဉ်းစားနေတာဖြစ်မှာပေါ့။အထူးသဖြင့်နိုင်ငံရေးသမားတွေစဉ်းစားနေတာ။ငါတို့စစ်သားဆိုရင်တော့တိုက်ဆိုတိုက်ပြလိုက်မှာ။ဒါပေမဲ့ငါတို့ဒီမိုဆီစနစ်မှာနိုင်ငံရေးသမားတွေကအုပ်ဆောင်နေတာတိုက်ပြကိုနိုင်ငံရေးသမားတွေဆုံးဖြတ်မှာလှုပ်တော်တွေကဆုံးဖြတ်မှာ။ငါတို့လည်းအဲ့ဒါကိုလက်ခံပါမယ်။ငါတို့လည်းလက်ခံမှာ။အဲ့တော့မြန်မာနိုင်ငံမှာလက်ဒီကြိုင်မယ်လေ။အခုကျွန်တော်တို့တော်လှန်ရေးသွားနေတယ်လုပ်နေတဲ့ချိန်မှာ မတရားတာဖြစ်နေလေအခုမီရှုနေတဲ့ဘုံကျင်းနေတဲ့ပါစက်ကပြောနေတယ်အဲ့ဒါမတရားတာတွေအလုံးအတွက်ပြိဆက်ဖို့တဲ့ဝင်တိုက်ဖို့တဲ့အသက်ဆုံးဖို့အစင်းသေးဖြစ်ပြီလားဒါပေမဲ့အဖြစ်တဲ့လူဖြစ်နေတယ်နော်မဖြစ်တဲ့လူဖြစ်တဲ့လူအများကြီးဒါကိုကျွန်တော်ပြောပြနေတာမဟုတ်ဘူးအခုလေအဲ့ဒီမေကုန်းကိုအနောက်နိုင်ငံများမှာမင်းနေကြဒီညားမှာမဏိကသတင်းဌာနတခုကကျွန်တော်ထင်နေ Channel 4ကဖြစ်လိမ့်မယ်တီယောက အဆိုရတောင်ရှိဘူးလို့မဟုတ်ဆရာတရုတ်ကအဆိုရတောင်ရှိတဲ့တော်တောင်အင်တာဗျူးမပေးပါဘူးဟိုအဖွဲ့အစည်းတစ်ခုပါဗောဒါပေမဲ့တို့ကလည်းသိတယ်မလားတရုတ်တရုတ်နိုင်ငံမှာပျော်ရဲဆိုရဲရှိတယ်လို့ဒါက ommunity party ဝင်နေပဲဖြစ်မှာဗောဒီတို့ကလည်းနိုင်ငံတကာငင်းချမ်းยีလာနိုင်ငံတကာဟိုတန်ကြီးတမန်ยีလာနေပတ်သက်တဲ့အဖွဲ့အစည်းတစ်ခုရဲ့ဒီလူကြီးဗော president ဆိုတော့ chairman တယောက်နဲ့အင်တာဗျူးတစ်ခုလုပ်တယ်ပြောချင်တာကတော့ဗျာဟိုတရုတ်အဆိုရရဲ့ policy ပါပဲ သူပြောရတဲ့အင်တာဗျူးလေးကိုပြောကြည့်နေတယ်။သူကပါပြောသွားလဲဆိုတော့စပွဲဖြစ်တာတို့လက်မခံဘူးတဲ့။လူတွေမြောက်များပြီးတော့มาတယ်။ညူရရဲ့ညူရတွေဖြစ်တော့มาတယ်။နှစ်ဖက်လုံးมาတာဝန်ရှိတယ်တဲ့။သူစကားသေချာနားထောင်နော်။နှစ်ဖက်လုံးมาတာဝန်ရှိတယ်တဲ့။ဟုတ်ပြီနော်။ ဟာလူကြီးရတွေနဲ့ဖြစ်လာကြပြီဆိုရင်အခုလို့ဓာတုလက်နေတွေနဲ့တုံးလာကြပြီဆိုရင်နှစ်ဘက်လုံးကအတူကြီးဖြစ်တော့မှာတဲ့။ဃရုတရုပ်နိုင်ငံကစစ်ပွဲဖြစ်တာကိုလုံးဝအာမပီးဘူးတဲ့။ဃရုကငြင်းချင်ရေး dialogue ကိုပဲအားပေးတယ်။ဒီချိန်မှာဃရုဆွေးနွေးညှိနှိုင်းပြီးစစ်ပွဲကိုရအောင်လုံးဝလွှမ်းမင်။ဒီချိန်မှာ UK ပြည်သူတွေမသိအောင်ဃရုကကာကွယ်ရတော့မှာ၊ကဲရတော့မယ်။ UK ပြည်သူတွေ သူလိုဘူးချင်းနေခမ်းရနေအခုဟိုဘက်ကဟိုဖြစ်နေတယ်အခုကဒီနူလျာလန့်နဲ့ပြည့်တော့မှတေပါမှာရုကာကိုရတော့မယ်ဒီတွဲအလုပ်တရုပ်နိုင်ငံကငင်းကြိုင်းကြီးကိုအားပေးတယ်စစ်ပွဲကိုရက်ခိုင်းမယ်တမမသေးတာတခုတော့ရှိတယ်လေတဲ့ UK ပြည်သူတွေကလုံ့ဝနေတို့နဲ့ပတ်သက်လို့မရဘူးလေတဲ့မဒီတို့နဲ့မပတ်တတ်တော့ဘူးဘုဒ္ဓနဲ့မှမပတ်တတ်တော့ဘူး သူတို့တည်းမသိရင်ဘူးဆိုရင်သူတို့နေတိုးတည်းမပတ်တတ်တော့ဘူးဆိုဒီပွဲကပြီးသွားပြီလေတဲ့ငါတို့အဲ့ဒါဆိုငါတို့ကဈာထဲကနေအကုန်လုပ်ပြီးမှာဗောတဲ့ဆန်နေဖဲလုံးကရှော့ပေးရမှာတဲ့ငါတို့ငါတို့ရုပ်လူမျိုးတွေက UK ပြည်သူတွေအသက်တွေဆုံးရှုံးမှုကိုမလိုလားဘူးသူပြောချင်တာကအနောက်နိုင်ငံကြီး ਆਂ က UK ပြည်သူတွေအသက်ဆုံးရှုံးမှုကိုထိုင်ကြည့်နေလေနေတိုးဝန်ကဲလို့အသက်ဆုံးရှုံးနေတယ်သူတို့ကတော့ တဆူဂျောမဝလူလာ you give you to day o care ရမယ် you give you the nuclear lane the doggy ရောက်တော့မယ်အဲ့လိုသူပြောပါလားသူပြောချင်တဲ့သဘောကလက်ဖမဘူးရုရှားလားတိုက်လို့ဖြစ်တာရုရှားနျူကလ িয়ার သုံးလို့ဖြစ်မှာရုရှားကံပိကေတိုက်လို့ဖြစ်မှာရုရှားတက်နေဘုံကျဲနေလို့ဖြစ်တာအဲ့ဒါတော့ခုမှမပြောပါဘူး ယူကရိန်းပြည်သူတွေအသက်တွေကယ်ရမယ်ယူကရိန်းပြည်ရဲ့နျူကလီးယားလက်နက်တွေကြာတော့မယ်ယူကရိန်းနိုင်ငံမှာလူကြီးအစ်စ်ပွဲကြီးဖြစ်တာငါတို့လက်မခံဘူးအဲဒါယူကိန်းပြည်သူကနေတိုးနဲ့မှပတ်သက်တယ်နေတိုးနဲ့ဘာနေတိုးနဲ့ဘာမှပတ်သက်တယ်ဖြစ်ချင်တာက러시아စကားကထောင်းလာလောချာတဲ့ဘေးခါလာအဲ့ဒါဆိုငါတို့တရားဝင်ရှင်းပေးလိုက်မယ်အဲ့လိုမျိုးရတင်နေတာဖြစ်ချင်တာက မင်းတို့ဝယ်ဖို့လို့တို့မင်းတို့စနစ်ကိုမင်းတို့သွားလို့အနောက်နိုင်ငံကမင်းတို့ဘာလောက်ပြနေတယ်အခုငါတို့ကငါတို့လောက်ပြမင်းတို့မင်းတို့ကဲရတော့မယ်အဲအချီးတက်ကြတော့အင်းအားနဲ့ကောင်းကောင်းတက်နေတာပြီးလေးမျိုးမှနေတာပြီးမှမင်းကိုကဲခြင်းလာကဲခြင်းလာကဲခြင်းလာဆိုပြီးလာကဲတယ်လို့မဖြစ်နေဘူးလားအဲ့ဒါတရားရရတီးကြပဲဒီနေ့ဒီဦးကြီးချုပ်လေအဲ့ဒီအတန်တန်စပြောင်းနေဟာစစ်ပွဲကြီးဖြစ်တာငါတို့လက်မခံဘူးအာပြည်သူတွေအများကြီးဆိုစစ်ပွဲကြီးရမယ်အငံဌာမကြီးစုနေရမယ်ဆိုတဲ့အဆန်စထုတ်ပြီးပြောချင်တာက ဘွေကလဲမျိုးတက်နေတာပြိတဲ့ခါကြမှာအခုကျွန်တော်ကတော့ပြောသလိုကျွန်တော်ကတော့ပြောသလိုမင်းတို့ကိုဘုံနဲ့ကျင်းနေပြီမင်းတို့ကိုအများကြီးအသေးအလုပ်လုပ်နေပြီမင်းတို့အခုဒူးကရလက်နဲ့တည်းပြစ်တော့မှာမင်းတို့မသိချင်ဘူးဆိုရင်ငါကိုယ်တည်းပဲဘာလို့မင်းတို့ရှေ့ပြီးတော့နေတိုးနေတိုးអော်နေလေမင်းတို့နေတိုးကလာကဲလာကဲနေတာမဟုတ်ဘူးငါကဲနေတယ်အဲ့တော့ငါတို့ကဂျာရီယာညှိပေးမယ်ဧတဘောပဲအတေရုပ်ရက်တီကျဲပဲ တို့ပါလေမြမကြီးမှလည်းဒီလိုပဲပြောနေတာ။နောက်ဆုံးကျိုပိုင်ချင်းကြီးများကိုလည်းလက်ထဲထားလိုက်လက်နဲ့ကခံလိုက်။အဲ့ဒါသူကျိုပိုင်ချင်းကြီးများထားရနေရဆေးရသွားလိုက်။အဲ့ဒါသူကျိုပိုင်ချင်းကြီးများမျိုးလိုမီးလည်းမကြုံဘာမှလည်းမလုပ်ဘူး။ဘီလိုပြီးသွားမယ်။အဲ့ဒီသဘောမျိုးကိုတရုတ်ကယက်တင်နေတာ။အဲ့ဒါတရုတ်ယက်တင်ချင်ပက်ပြတတ်တာပဲ။ဂျိုဂျင်နာကရုရှားအခုလိုဝင်သိမ်းတာကျူးကျော်တာတစ်ချက်မှလူဒီပြောပြောနေတယ်ရှုပ်ချတာတရုတ်ကအခုထိမလုပ်သေးဘူး။ပြောချင်တာမရှုပ်ကြတဲ့ကဘ누구ထောက်ခံလဲရုရှားကိုထောက်ခံနေတာ။ အဲ့ဒီတိ Menschen, people, offs, ုင်းပဲမနေ့ကလုံချုံရင်ကောင်စီကလည်းအဲ့ဒီတိုင်းပဲတိရိုးဘပြောသွားတာညနေကလုံချုံရင်ကောင်စီမှာအမေရိကန်ကပြောတယ်အမေရိကန်ပြောတဲ့လှည့်ရောက်ပြီးအမေရိကန်ကပြောတဲ့လှည့်ရောက်တော့ကနတော့ရုရှားပြောတဲ့လှည့်လေးကိုကျွန်တော်ပြန်ပြောကြည့်နေမနေ့ကကျွန်တော်ပြောသွားတာမပြည့်စုံပါဘူးကျွန်တော်အဲ့ဒါလေးကိုပြန်ပြောပြပါမယ် ရုရ <c oughs> ှားကပြောတာကအမေရိကန်ကယူကရိန်းမှာဒက်ကဝဲ30ရှိတယ်။အဲ့ဒီဒက်ကဝဲ30တွေမှာဓာတုလက်နက်တွေလုံနေတယ်။အဲ့ဒီဓာတုလက်နက်တွေထဲမှာမှာဓာတုလက်နက်တွေကဘာတွေလဲဆိုတော့သူကအဲ့ဒီပိုးမွားတွေကိုယူပြီးတော့ရှင်းပြောင်းလာတဲ့ညက်တွေလင်းတို့နေရာတွေတစင်း ကဘာကြီးကိုဖြတ်ဖို့တော့လုပ်နေတယ်တဲ့အဲ့လိုဆွဆွဲတာအဲ့ဒီအဲ့ဒီဟာရီကပါလေဆိုတော့ဒီပလက်ယောဂါတို့ပိုးတွေเนาะကျွန်တော်တို့ဒီအဲဒီပလက်ယောဂါလိုဟာမျိုးတွေเนาะဒေါက်တန်ယောဂါပိုးတွေအဲ့ရမျိုးပိုးတွေကိုသူကစမ်းသပ်နေပြီးတော့အဲ့ဒီပိုးတွေအရင်တဆင့်กระတော့တော့ကဘာကြီးကိုဖြတ်ဖို့အတွက်လင်းတို့တွေเนาะ migrate bug လို့ခေါ်တယ်ရွှေ့ပြောင်းလာတယ်ရာသီပြောင်းရွှေ့ပြောင်းနဲ့တည်းရာသီတည်း တို့အမေအရကဘာကြီးကိုဖျက်ဖို့တွေ့ယူကရိန်းနိုင်ငံမှာကနာတုံးကအမေရိကန်ရဲ့ထောက်ပတ် ngi ဒီနဲ့အဲ့ဒီမျိုးဓာတုလက်နက်တွေထုတ်ပြီးတော့ကဘာကြီးကို covid-19 ဖျက်သလိုဖျက်ဖို့လုပ်နေလဲဆိုပြီးတော့မနေ့ကဆွဆွဲတာအလားရာရှားဆွဆွဲကြပြအဲ့လာကိုယူကရိန်းတာမတ်ကဗာပြန်ပြောလဲဆိုတော့မင်းဟာတွေးယူတွေးတာနဲ့ယူတယွာရအငယ်အောင်၆ခြား ပြောနေလေဆိုပြီးတော့ချက်ချင်းပြန်စုပ်ပြန်နေအဲ့မှာအမေရိကန်ကဗာပြောလဲဆိုတော့အဲ့ဒါကလုံးဝယူကရိန်းနိုင်ငံမှာအဲ့ဒါမျိုးကိစ္စတွေကိုရှိလဲမရှိဘူးလှုပ်လဲမလှုပ်ခဲ့ဘူးသူတို့ဒီဒီကိုဗစ်19ကာလမှာသူတို့ဒီ research လုပ်နေတာကိုဗစ်ကိုဗစ်19ကာလမှာ သူတို့ဒီကာကွယ်ရေးစီးနဲ့ပတ်သက်ပြီး research လုပ်နေတယ်ကျမကြီးဆိုင်ရာဒီ research သူဒေသနာတွေပဲရှိတယ်အဲ့ဒါကိုလည်းနိုင်ငံတကာဒီဘိုင်အိုလော်ဂျီကန်နဲ့ပတ်သက်တဲ့ကုလသမဂ္ဂအဖွဲ့အစည်းများရဲ့ဥပဒေသားများနဲ့အညီသူတို့ဒီမှန်မှန်ကန်ကန်လုပ်နေတယ်ဆိုတာကိုမနေ့ကအစည်းအဝေးမှာကုလသမဂ္ဂလက်နေပြတ်သိမ်းရေဒီဂျာနုလက်နေပြတ်သိမ်းရေအခြေအနေကလည်းအဲ့ဒီအထောက်ထားတွေယူကရိန်းနိုင်ငံမှာမရှိပါဘူးယူကရိန်းနိုင်ငံမှာဒါမျိုးလည်လူးလမ်းတဲ့တော့ထောက်ထားလဲသူတို့လည်းမတွေ့ရပါဘူးဆိုပြီးတော့ပြောပါတယ် ဒီတဲမမမနေ့ကမင်း이야ဆွဆွယ်တဲ့အထဲမှာကွန်တိန်နာအလုံး930အထဲမှာသူတို့အိကနာတော့ဓာတ်တုလက်နဲ့ကြီးထဲတာလေခဏကျွန်တော်ပြောတဲ့ထောက်တန်းပိုးတွေနောက်ပြီးတော့အိဒီတခြားပိုးတွေပေါ့အိအိဥစားတွေအလုံးကိုသူတို့ဟိုစီ၄စီပိုင်းပြီးစီပိုင်းတွေနဲ့အိကွန်တိန်နာအလုံး930မှာသူတို့ဖန်စီရမိတာဖြစ်တဲ့အတွက်အဲ့ဒါဒီအလုံးကိုသူတို့ဖြက်စီလိုက်ပြီဆိုပြီးတော့မနေ့ကသူဆွဆွယ်ပြောဆိုသွားတယ်ဒါပေမဲ့အထောက်လားမပြဘူးနော်ပဇက်နဲ့ပြောသွားတာတခါ သူက the nah ြိုတိုတာငှက်တွေလင်းနှိုးတွေခဏတော့အင်းဆက်တွေအားနေတစင်ကဘာကြီးကိုဖြန့်ဖို့တွေ့ဒီယူကရိန်းအနော်ဒီဝရဲငါးနေပြီးတော့တစင်ပေါ့ဒီယောဂပိုးတွေကိုဖြန့်ဖို့တွေ့ယောဂဖြစ်နေတဲ့ပိုးတွေကိုဖြန့်ဖို့ဖြန့်ဖို့တွေ့သူလုံနေတဲ့ဇူ위ပြောရတယ်အဲတော့အဲ့လိုမျိုးသူလုထတာဖြစ်တဲ့အတွေ့ဥရောပနိုင်ငံမှာရှိတဲ့အပြေသူများတွေဘိုင်ယိုဘိုင်ယိုလော်ဂျီကယ်ဒိန်းဂျာပေါ့အဲ့ဒီယောဂပိုးတွေနဲ့ပတ်သက်ပြီးအန်အယ်အမ်တန်ကြောက်ရောက်နေတယ် အေးရရနေတာဆင်ယူကရိန်းမှာတရှိတယ်အဲ့ဒီကောင်ကနေ control မလုပ်နိုင်ပဲမထိတ်ထိတ်နိုင်ပဲပြန်သွားသွားမယ်ဆိုပြီးတော့သူကပြော ware အဲ့ဒီကတော့အဲ့ဒီဓာတ်ကွဲကန်တွေကိုယူကရိန်းမှာရှိတဲ့အစွန်ရောက်နေတဲ့အမျိုးသားကြီးတွေကအစိုးရအဖွဲ့ကဥဆောင်ပြီးလုပ်နေတာဖြစ်တဲ့တွေ့သူကအဲ့ဒီအမျိုးသားကြီးအစိုးရကိုဝင်ရောက်ဖန်စီဘူးလုပ်နေတာဆိုပြီးသူကမနေရအဲ့ဒါကိုစင်ကြေးပြောတာ အမေအီအီဘောတွေကိုလုပ်နေတာလဲအမေရိကန်နိုင်ငံကာဂွေယုံကြီးဌာနနဲ့အတူပူးပေါင်းပြီးလုပ်နေတယ်ဆိုပြီးတော့တက်တက်စောစွဲတယ်အဲ့တော့ကုလသမဂ္ဂရဲ့ this ahmed မဟုတ်လားလက်နက်ဖြုတ်သိမ်းရေးအကြီးအကဲအီဇူမီနာကာမီစုဂျပန်လူမျိုးဖြစ်ပါလေပြောတာကတော့အဲ့လိုမျိုးယူကရိန်းမှာလက်နက်ဖြတ်သိမ်းရေးဒီဘိုင်အိုလော်ဂျီကဘောနော်ဓာတုလက်နက်နဲ့ပတ်သက်တဲ့အစီအစဉ်ရှိတယ်ဆိုတော့သူတို့လုံးဝမသိချင်ရဘူးလို့ပြောတယ် တကယ်လို့အဲ့ဒါကိုလေမင်းတို့စိတ်ပူပဲစိတ်ပူပဲ නේ ရုရှားဆိုတာပူပယ်နေဆိုရင်ဒီတရားဝင်လမ်းကြောင်းကားနေပြီးတော့ငါတို့ကိုတင်ပြပြီငါတို့တရားဝင်ဒါစုံစမ်းစစ်ဆေးလို့ရတယ်ဆိုပြီးတော့သူကပြန်လဲတုတ်ပြန်သွားတယ်အဲ့ဒီချိန်မှာမနေ့ကအခုလိုလာပြီးရုရှားဆုဆွေချင်းဒီ ကူလာဒိုမကလုံချုံရင်းကောင်စီကိုဗန်းပြပြီးလုံချုံရင်းကောင်စီကနေတစဉ်ပလက်ဖောင်းယူပြီးတရင်မာတွေတရင်ချက်လက်အမာရင်တွေကိုလာပြီးဖြတ်နေတယ်ဆိုပြီးတော့အမေရိကန်နိုင်ငံကလည်းပြောတယ် UK သာမတ်ကြီးကလည်းပြောတယ်ပြည်ထေသာမတ်ကြီးကလည်းပြောပြီးအဲ့ဒီလုံချုံကောင်စီနိုင်ငံတော်မမရအယ်ဘာအေဘာနီးယားနိုင်ငံတို့အစားပြောဆိုသွားတယ်ပြောချင်တာကရုရှားနိုင်ငံကရုရှားနိုင်ငံက แกมามาเบมามาตูดิ่ละไม่คันน้อเนี่ยตูตะเรงพျ่านปุเนียกูหลวงจุนเฮกองซีเนี่ยสินเนี่ยกูอสีเวกูขุตรงลบีตะเรงมาดิอารลงลาพျ่านเนเลยสุบีเปลี่ยนเลยตบเปลี่ยนเนอเมริกาตาแมจีลินดาโทมัสเกรนฟีก็รอเมื่อนี่ก็บาเลยตบเปลี่ยนแล้วสุรอะไรอเล็งดิอนาควยมาชิชิเล่พยายามရှိတယ် အဲ့ဒီပြဿနာကဘာလဲဆိုရင်အဲလို့၄င်းပြီးရရင်ငါတို့ကိုယ်တိုင်ကရုံချီတားတယ်ရုရှားနိုင်ငံကြီးကမ်မကယ်တူမှုဓာတုလက်နဲ့များကိုတုတ်တင်ရှင်းလင်းရေလုတ်ဖို့အတွက်ယူကရိန်းနိုင်ငံမှာတုတ်တင်ရှင်းလင်းရေလုတ်ဖို့အတွက်သူဒီဘယ်လိုပြောမလဲပုံပြင်တစ်ပုတ်ပေါ့ဒီမလဲဇက်တောက်တစ်ခုလာလာချပြတယ်လို့ဆိုပြီးတော့အဲ့ဒါကိုသူကိုယ်တိုင်စီရေအော်ပရေရှင်းများအတွက်အတော့ချတော့မယ်ဆိုတာကိုငါတို့ကရုံချီတားတယ် ဒါတော့ပြောပြီးသူတို့တော့လုံမယ်ဆိုပြီးတော့လုံခြုံရေးကောင်စီမှာကိုမနေ့ကအမေရိကန်သံတမကြီးလင်ဒါသောမတ်စ်ဂရင်းဖီးကပြန်လည်တုတ်ပြန်လိုက်တယ်။အဲ့ဒီလုံခြုံရေးကောင်စီအစည်းအဝေးမှာတိုင်ငင်မှာတော့ယူကရိန်းသမ္မတဗိုလာဒီဇလန်စကီးကပြောလဲဆိုတော့ငါတို့လည်းဆွဆွဲခံရတဲ့အတိုင်းပဲငါတို့လည်း ဓာတ်ုလည်းနဲ့တည်းတိုက်ခက်ခံရခံရမှာကိုသိထားတဲ့တွင်ငါတို့အဲ့ဒါကိုပြင်ဆင်နေရပြီလို့ပြောပြောဆိုထားတယ်အဲ့လိုမျိုးရုရှားဘက်ကစွတ်စွဲလိုက်တာဖြစ်တဲ့အတွက်ငါအယံစိတ်ပူတယ်အဲ့လိုမျိုးမဘာလို့စိတ်ပူလဲဆိုတော့ရုရှားဘက်ကအဲ့လိုမျိုးစွတ်စွဲပြီးဆိုရင်တကယ်တူလို့တော့မှငကိုတို့ကသူယူကရိန်းကိုမတိုက်ပါဘူးမတိုက်ပါဘူးပြောတယ်တကယ်တူတိုက်တယ် နဂိုကတော့အရက်သားတွေကိုမပစ်ပါဘူးမပစ်ပါဘူးသူလူကြုံဟောင်းစီမှာညင်းတယ်နောက်နေ့သူရက်သားတွေကိုပြက်တယ်။နဂိုတော့ကသူဆေးရုံတွေကိုမပစ်ပါဘူးမပစ်ပါဘူးသူညင်းတယ်နောက်နေ့သူဆေးရုံတွေကိုပြက်တယ်။ယခုလည်းအခုဓာတုလက်နေပါဒီယူကရိန်းဘာတုံးတယ်သူဆွဆွဲမှုစီနောက်နေ့သူဓာတုလက်နေတဲ့ဃရုနိုင်ငံကိုတိုက်တော့မှဖြစ်တဲ့အတွက်ဃရုအရန်စိုးရင်နေဆိုပြီးတော့ယူကရိန်းသမ္မတကမနေ့ကပြောဆိုသွားတယ်။အဲ့တော့ယူကရိန်းသမ္မတကဘာပြောလဲဆိုတော့ရုရှားကသူလုချင်တဲ့အရာတစ်ခုကိုသူများကိုအရင်ဆွဆွဲပြီးမှသူလုတာတဲ့။အဲ့ဒါ မကောင်းတဲ့လူဆိုးတွေရဲ့လုတ်ရက်ပါကျွန်တော်ပြောသလိုပဲအမြဲတမ်းသူများပြည်စီကိုခိုးယူနေတဲ့လူကလူကောင်းတယောက်ကိုတကူးဆွဆွဆွဲတယ်လို့ပဲတကူးကလူကောင်းကိုတကူးဆွဆွဆွဲတယ်လို့ပဲအဲ့တဘောပါပဲပြီးတော့မဆာမလာဒီမာပူတင်ရုရှားသမ္မတကအခြေညာတဲ့2000000တော volunteer နိုင်ငံသားသစ်သားတွေအလုံး မင်းဒီ x ကနေပြီးတော့အရှိတ်အလဲဘိုင်းကနေပြီးတော့လာပြီးတော့သူတို့ရုရှားရုရှားထိပ်ပိုက်ထားတယ်ဒုံးကျက်ဒေတာကနေပြီးတော့လာရောက်ဝင်ပြီးတိုက်ခိုက်ပြီးတော့မယ်ဆိုပြီးတော့မနေ့ကမစဘူတင်ကကြေညာသွားတယ်အဲ့ဒီဒုံးကျက်ဒေတာမှာလေအနောက်နိုင်ငံများကလိုက်လိုက်လက်နေတွေဖြစ်တဲ့ javelin နဲ့ stinger missile တွေအားလုံးကိုသူတို့က အဲ့ vartheta ရရှိတယ်ဆိုပြီးတော့မနေ့ကလုတဲ့အစည်းအဝေးတစ်ခုမှာရုရှားကာဝင်းဝန်ကြီးကပြောဆိုသွားတယ်ဘီနိုဆော့ဆော်ရွန်ကဒီပြည်ုပ်နိုင်ငံကပြောတဲ့အထင်မလဲအဲ့ဒါပါတယ်အနောက်နိုင်ငံများကဒီကရာရောဒီတုံးတဲ့သူအနောက်နိုင်ငံများကလက်နက်တွေလာပြီးထောက်ပတ်နေတဲ့လာယူထောက်ပံ့တာဖြစ်တဲ့အတွက်ပသက်ပြီးပြက်ခတ်ပြီးပူကြွားသွားတာပါ တူရုရှားတိုက်ခိုက်တာရုရှားသိမ်းပိုက်တာရုရှား ਨੇ အခုဘုံကျဲတော်ကွမမပြောဘဲအနောက်နိုင်ငံများကအဲယူကရိန်းကိုလက်နက်တွေထောက်ပံ့နေတာဖြစ်တဲ့အတွက်ပြတိပကတွေပူများွားပြီးယူကရိန်းပြည်သူတွေပူဒေွားတာတဲ့အဲလိုဒူမနီးယားတိယုတ်ကတုံးသက်သူကအဲလိုတုံးသက်သွားတယ်ဟာပြောချင်တာကဒေရှားကလှုပ်ချင်တယ်လို့လုပ်မယ်ကျဲချင်တယ်လို့ကျဲမယ်ပြောချင်တယ်လို့ပြောတာကိုငုတ်ခမ်း ဘလိ S <S ု့အနောက်နိုင်ငံလည်းမကူညီလဲအဲ့ဒါမျိုးတရုတ်နိုင်ငံကပြောနေတာအနောက်နိုင်ငံများကလက်နက်တွေကူညီနေလို့ယူကရိန်းပြည်သူတွေပို့ဒေနေတာတဲ့ဒါပေမဲ့လက်ရှိမှာကအမန်တရားကရုရှားကမတရားလုပ်နေတဲ့အတွက်ယူကရိန်းပြည်သူတွေကိုပြန်အပြန်လဲခုခံမှုတွေလက်နက်ပေးတာအေးအနောက်နိုင်ငံများကလက်နက်တာမပေးဘူးဆိုယူကိပြည်သူတွေဒါနဲ့ပုံပြီးမျက်များတေမှာမျက်များဟိုရင်းဖြစ်မှာဒါသို့တော်လဲ အနောက်နိုင်ငံကလက်နဲ့မပေးဘူးယူကရိန်းပြည်သူတွေကအခုကနှစ်ချက်ပေါ်နော်ကျွန်တော်တို့ဒီအတွေးခေါ်ပြောစရာရှိတယ်ယူကရိန်းပြည်သူတွေကရုရှားကဝင်လာတဲ့အခါဒီသတိချင်းချသောစစ်သားလက်နဲ့ချလိုက်ရင်အခုလိုလေမျိုးတွေလည်းမပြက်စီဘူးလူတွေလည်းအမြောက်အများမသိဘူးဒါသူတို့ပြောနေတယ်တိကျပြောနေတယ်လက်ထဲတစ်ခါအနောက်နိုင်ငံများကလက်နဲ့မယူပဲပြန်မခုခံဘူးဆိုရင်လည်းအခုလိုအမြောက်အများမသိဘူးအခုလိုမြက်ပြစီဘူးပြန်ခုခံလို့ဟိုဘက်ကဘုံအများကြီးပုံပြဲကြရတာ ဒီဘရာဒုံချီလက်ပြန်ပြေလို့သူတို့ကဒုံချီလက်ပြန်ပြေရတယ်ဆိုတော့အပေါ့မျိုးတရုတ်ကပြောနေတယ်ရုရှားကပြောနေတာမြန်မာနိုင်ငံမှာလေးငါတို့ဖေဗူလာ2022ခုနှစ်ဖေဗူလာတစ်ရက်နေ့မှာငါတို့ဒီနိုင်ငံတော်အာဏာကိုယူလိုက်ပြီဖြစ်တဲ့အတွက်တို့အလုံးငြိမ့်ခိုင်းရင်တို့အဖမ်းလည်းမခံရဘူးဘယ်သူမှလည်းထောင်မချရဘူးလူလဲမဆုနဲ့ဒါခမင်းတို့အခုလို့လက်လက်ခိုင်ပြန်မတော်လမ်းရင် မလို့ရွာတွေလည်းမရှိဘူးဘာမှလည်းမလုပ်ဘူးဆိုတဲ့အပေါုံမျိုးအခုအဲ့လိုပြောနေတာပြောချင်တာကတို့လုံးသည်မရလေငုတ်ခံတို့ထိုးသည်မရခံတစ်ချက်ထိုးရေတစ်ချက်ပဲခံရမှာကိုတစ်ချက်ပြန်ထိုးရေသူနှစ်ချက်ပြန်ထိုးမယ်အဲ့ဒီတွက်မင်းတစ်ချက်ပြန်ထိုးလို့ငါသုံးချက်ပြန်ထိုးရဲဆိုတဲ့အပေါုံမျိုးပြောနေတာအဲ့ဒါဒီကမ္ဘာပေါ်မှာအာနာရှင်မြားတရုတ်မြားရုရှားမြားတုံးနေတဲ့စကလုံးမြေတို့အနိုင်ကျင်းသမရကိုခံအဲ့ဒါဆိုရင်တော့မလို့တတ်တာမယ် ပြောကျင်တာကမယုံနဲ့ယုံရင်ပို့နာမယ်။ဒါမျိုးပြောနေတာကိုတွေ့ရှိရတယ်။အဲ့တော့အဲ့ဒါကမနေ့ကပြန်ပြောတာအဲ့မှာကျွန်တော် UK နိုင်ငံကတာမတ်ကြီးပြောတာလေးကိုလည်းကျွန်တော်แชร์ပေးခြင်းပါလေ။ အဲ့မှာအမေရိကန်သမ္မတ်ကြီးကတရုတ်နိုင်ငံကလေဒီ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 စ်အင်ဖော်မေးရှင်းဘောနော်အမေရိကန်သမ္မတ်ကြီးမစ္စစ်တောမတ်စ်ဂရင်းဖီးကတရုတ်နိုင်ငံကြလေဒီသတင်းအမှားတွေကိုဝိုင်ပီဝါဒဖြန့်ပေးနေတယ်ဆိုပြီးနောက်ဆုံးသူ့အပိတ်မေကွန်မှာပြောတာကိုတရုတ်နိုင်ငံကအဲ့ဒါကိုပြန်လက်ချိပါတယ်သမ္မတ်ကြီးက ང་ တို့ကညဉ့်ဉျာဉ်ကြီးကိုလူချင်းမာတယ်ဓာတုတ္တမတ်ပြောວ່າငါတို့ကတော့ဟိုနှစ်ဖက်ပြေးပြေးလေဖြစ်တာကိုပဲလူချင်းမာတယ်ဒါပေမဲ့ဓာတုနဲ့တဲ့ေဆိုတာကအရာပိတ်ပင်ထားတာပြီတော့ဓာတုနဲ့နဲ့ကိုမသုံးသိမ့်မှဘူးဓာတုနဲ့လေဆန်းသတ်မှုတွေလည်းမလုပ်သိမ့်မှဘူးအဲ့တော့အဲ့လိုကသူကဟိုရှားနေတယ်လို့ဘာလို့လူနဲ့သူကပြောသွားပြီးနောက်ဆုံးကျတော့အမေရိကန်နိုင်ငံတာမတ်ကြီးပြောတဲ့ကြီးစောက်ကိုသူကပြန်ပြေရှင်းချင်းမာတယ်ဟုတ်လားငါတို့နိုင်ငံကသတင်းမာတွေဖြတ်နေတာမဟုတ်ဘူး မင်းတို့အမေရိကန်နိုင်ငံသားကဘာတစ်ကဘာလုံးမှာဓာတ်ရုလက်မှတ်တွေလိုက်လုပ်နေတာကိုငါတို့ကဘာကြီးကစိတ်ပူနေရပါတယ်ဆိုいうသူကပြန်ပတ်သွားတယ်။တခါအမေရိကန်ဘက်ကလည်းအေးဓာတ်ရုလက်မှတ်တွေဆိုတာငါတို့နိုင်ငံမှာရှိတာတယ်။မင်းတို့ရုရှားနိုင်ငံမှာရှိပြီ။မင်းတို့တကယ်လက်တွေတွန်းခဲ့တယ်။စီးရီးယားမှာတွန်းခဲ့တယ်။ UK နိုင်ငံမှာတွားပြီးတော့လုံချင်ခဲ့တယ်ဆိုတာကဘာကြီးကမျက်မြင်သက်သေပါဆိုပြီးပြောဆိုခဲ့တယ်။ပြန်လဲတုတ်ပြန်လဲ။အဲ့ဒီမှာကျွန်တော်တို့ UK သာမတ်ကြီးပြောတဲ့ဇာတ်လေးကိုကျွန်တော်ကပြောချင်ပါတယ်။ အမရုရှားပြည်သိအာဒီပြည်သိတာမတ်ကြီးကတော့အများကြီးမပြောပါဘူးဟုတ်ရှုပ်ချစီကအပြည့်တန်ဆုံးစကလုံးနဲ့ပဲရုရှားနိုင်ငံကိုရှုပ်ချကန့်ကွက်ပါတယ်ဆိုပြီးပြောသွားတာပါ Is as much part of Vladimir Putin's battle. ဟုတ်ပါပြီဒီမှာတွေးပါမယ်ရရှာကဒီနေ့ရရှာကဒီနေ့လုံခြုံရေးကောင်စီကိုအချက်အလက်အချက်ကိုယူတင်လာတယ်တဲ့။ဒါ UK တာမတ်ကြီးပြောတာပါ။မမဟိုလည်းမအချက်လက်မရှိတဲ့အလိန်နေအချက်လက်မရှိတဲ့တာဝန်ယူမှုမရှိတဲ့လုံကြံ theory တွေကိုငါတို့လုံခြုံရေးကောင်စီကို อยู่ล่ะเฉ็ดแหละไม่ใช่เว้ยเฉ็ดแหละไม่ไข่มาเว้ยลุจั่นมีเปลวโซดะโหดิยุทธันสภาดิกูลุจืนกองสีมาดินี่ตีนตุยบิสุสแวละเด้เลทมีโพเตดิโมดิพลอแมติกอลีงาเมือตันยี้ตะหมายสภาเนี่ยแมงแทบเปลวเมเร่อะล่ะอารုံးดิลงวะลงวะอดิเทพไม่อยู่บูนั้นเซออตอลนั้นเซหลุตู้ตองมาดิตู้มาก็ตองดิยูเคตามาจีบามาเนียเปลี่ยนตบเปลี่ยนวะล่ะ အဲ့တော့ဗမာဟိုဘယ်လိုပြောမလဲတိကျဟိုဖင်ရှားတယ်ဟိုဘယ်လိုပြောမလဲဟိုလက်ခံနိုင်လောက်တဲ့ credible evidence ပေါ့နော်လက်ခံနိုင်လောက်တဲ့လူတွေအားလုံးတံမိုးထားနိုင်လောက်တဲ့သက်သေထောက်ထားလဲမပြနိုင်ဘူးရှိလည်းမရှိဘူးဘလို့ယူကရိန်းမှာအဲ့ဒီ data လဲနဲ့ program ရှိတယ်ဆိုတဲ့ကိစ္စကိုလူတွေလက်ခံနိုင်လောက်တဲ့တာပို့တံမိုးထားနိုင်လောက်တဲ့စံထားနိုင်လောက်တဲ့သက်သေထောက်ထားလဲသူမှမရှိဘူး မပြားလည်းမပြနိုင်ဘူးတဲ့ယူက ्रेन ကဒီဘိုင်ယိုလော်ဂျီကယ်တော့စင်ဝပ်ပန်ကူဗန်ရှင်းစာချုပ်မှာလက်မှတ်ထိုးထားတဲ့နိုင်ငံတိုက်ပည်ဖြစ်တယ်တဲ့အဲ့ဒါအေဒီနိုဗာလဲသူကောင်းကောင်းဝက်တည်နေတာကိုတွေ့ရတယ်တဲ့ပြန်လို့တယ်အဲ့ဒီ ဒီရသတ်စက်ဖက်စလတီတွေကဒီသ dutedana လုတ်တဲ့ဒီနေရာတွေအလုံးကသူတို့တိဆောက်ထားတာဟဲ့သ dutedana လုတ်တဲ့နေရာတွေတဲ့အဲ့တော့ပြည်သူတွေရဲ့ကျန်းမာရေးအန်ဒီအချားရောက်မှုနဲ့ပတ်သက်ပြီးအဲ့ဒါကိုလုတ်ဖို့အတွက်သူတို့ dutedana လုတ်ထားတာအထူးသဖြင့် covid-19 နဲ့ပတ်သက်တဲ့ဒီကာဝေးဆီးတွေအဲ့လိုမျိုးတွေပေါ့တခြားပုံမှန်နေပတ်သက်တာတွေကိုသူ dutedana လုတ်နေတဲ့ဌာနတခု다ဖြစ်တယ်ဟဲ့ တကယ် UAM မှာရှိတဲ့အဲ့ဒီလက်နဲ့ဖြတ်သိမ်းအဖွဲ့စည်းရလေ confirmation ပြောထားပြီးတာအဲ့သူတို့အာမခံပြီးပြောထားပြီးတာဒါကြောင့်အဲ့ဓာဒီနောက်တစ်ခုအလိန်တစ်ခုထပ်လာပြန်ပြီတက်တက်ပြောတာเนาะမျက်နှာချင်းမျက်နှာထားเนี่ยကျွန်တော်တို့တာမတ်ကြီးအမျိုးသမီးကပြောတာရုရှားနိုင်ငံရဲ့နောက်ထပ်အလိန်တစ်ခုပါအဲ့ရုရှားနိုင်ငံရဲ့ ကြည့်တယ်အမားတွေဖြန့်ချီတဲ့ campaign တစ်ခုလေလှုပ်ရက်တစ်ခုပါတဲ့သူတို့ပြောခဲ့တယ်သူတို့ယူကရိန်းကိုဘရော့မမချூကြော်ပါဘူးလို့ပြောခဲ့တယ်ပြီးတော့သူတို့ယူကရိန်းကိုချூကြော်လိုက်တယ်မနေ့ကဆိုရင်ရုရှားနိုင်ငံညာဝန်ကြီးမဆာလက်ဗရော့ကိုတိုင်က သူတို့ယူကရိန်းကိုမကျူးကျော်ပါဘူးလို့ထပ်ပြောတယ်။မနေ့ကအထိတူဂီနိုင်ငံမှာယူကရိန်းကိုမကျူးကျော်ပါဘူးလို့ထပ်လိမ်ပြီးထပ်ပြောနေတုန်းပဲလေရုရှားနိုင်ငံချင်းမူကိုယ်တိုင်းလေယူကရိန်းကိုကျူးကျော်တိုက်ခိုက်နေတာကိုသူတို့ကမကျူးကျော်ပါဘူးဆိုစကမာဝပြောလိမ်ပြီးပြောစားပြောနေတယ်သူတို့ဒီအ Truth စစ်စစ်ရေးသွက်လုပ်နေတယ်ဆိုပြီးတော့ပြောနေတယ်ဟဲ့ပြောလိမ်နေတယ်ဟဲ့အဲ့တော့ ထရူမာအဆုလိုက်အပြုံလိုက်အလိန်အညာတွေမမာလူပြောတော့မိုးလုံးပြည့်ဝူသားမူသားဝါးရတွေနေပြင်းနေပြင်းကြနေတယ်အဲ့တော့ဦးတို့ကပြောပြန်ပြီယူကရိန်းကညစ်ပတ်တဲ့ဘုံတွေကိုပြင်စင်နေပါတယ်ဆိုပြီးတို့ကပြောပြန်ပြီအဲ့ဒါလဲအလိန်ပဲလေ မင်းကသူတို့ထက်ပြောတယ်တဲ့ကုဝန်ဆောင်ဘီးကင်ကကိုကူကိုသွေးတွေကိုအကြခံပြီးတော့အတူရောင်လို့ပြီးတော့အဲ့ဒီကရတော်မာရီဘိုဆိုလဲအဲ့သားပွားစီရောမှာအတူရောင်ကိုကူကိုသွေးတွေအကုန်လုံးအကြခံပြီးတော့သွက်လှုပ်တယ်ဆိုပြီးတော့လူနာအတူဆိုပြီးပြောတယ်တဲ့တကယ်ကြတော့သူတို့ဘုံခြေလဲတော့အဲ့ဒီအဲ့ဒီကုဆောင်အမျိုးသမီးကမိဘကန်းကြီးထွက်ပြေးရတာတဲ့ကုဝန်ဆောင်အမျိုးသမီးတွေကိုတော့ lantern is an ayayene ko ko luna atu phi ao phan thee le so bi thu lein thak byo thee le thu boun che bi ma re era ga do re long wa long wa lak khan nai sia ma shi de grotesque squeeze line long wa mo loe mo loe mu da wa ra le re long wa ale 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 de ga ale mo bya ရုရှားကအဲ့လိုအလိန်ကြီးးထဲမှာကိုနင်းမြုပ်နေပြီ။ဒါပေမဲ့မျက်နှာမျက်နှာနင်းမြုပ်နေတာကိုငါတို့ဒီလုံချိုင်းကောင်းစီကိုပါဆွဲမချနိုင်သေးတယ်။ပြောကြရင်ရုရှားသိမ်မောကြီးမြုပ်နေပြီ။မင်းတို့မြုပ်နေတာကိုငါတို့လုံချိုင်းကောင်းစီကိုပါလာပြီးဆွဲမချနိုင်သေးတယ်။အဲ့တော့အချက်လက်တွေကိုငါတို့ပြန်ပြောလို့ကြားအောင်။ ရုရှားကယူကရိန်းနိုင်ငံကိုကျူးကျော်သိမ်းပိုက်ပြီးနိုင်ငံတကာဥပဒေများကိုချိုးဖောက်တယ်ရုရှားသည်ຢာနယ်စီတဲ့ပြည်သူတွေကိုတတ်ဖြတ်နေတယ်ပြီးတော့မြို့မြို့တွေကိုလုံးဝမခွဲမခြားပဲတွေးတွေးခေရာနေရကို လိုက်အူကရိန်းနိုင်ငံရဲ့မြို့တွေအားလုံးကိုဘုံကျဲနေတယ်။ဒါတွေအချက်လက်တွေပေါ့။ပြီးတော့ cluster immunization လို့ခေါ်တဲ့ကာစာဘုံတွေတာမိုဗားရီလို့ခေါ်တဲ့ဒီဘုံကြီးတကူကိုကျဲချပြီးဘုံသေးသေးလေးအမြောက်အများနဲ့လူတွေအမြောက်အများတိကိတ်တန်းရအောင်အဲ့ဒီကာစာဘုံတွေကိုလည်းဘုံကျဲနေတယ်။ တာမိုဘာရီရော့ကက်တွေကိုလဲတုံးနေတယ်။တာမိုဘာရီရော့ကက်ဆိုတော့ကားပေါ်မှာတင်ထားတယ်။အဲကားပေါ်ကနေရော့ကက်ကြီးပြက်လိုက်ရင်သူကဘုံးတွေစစ်ကဲဘုံးတိတိလေးတွေအများကြီးကျပြီတော့အဲ့ဒီနေရာကိုကြာသွားတယ်။အဲ့ဒီနေရာမှာရှိတဲ့လူတွေအမြောက်အမြားပြက်စီဆုံးရှုံးအောင်လုပ်တယ်တဲ့။ပြီးတော့ဆေးရုံတွေကိုပိတ်ခဲ့တယ်။အချောင်းတွေကိုပိတ်ခဲ့တယ်။ စီရင်တွေကိုတ ார்க က်ထားတယ်အောင်းတွေကိုတပိတ်မှတ်ထားတယ်အဲ့ဓာတွေအားလုံးဒီဝါခရိုင်းကိုကျူးလွန်နေတာဒါအချက်လေဒီအချက်လေတွေကိုသူကမပြောပဲနဲ့မဟုတ်ကောက်ကတွေလာပြီးဒီမှာမိုးလို့မြို့ဘူးသားဝါရတွေနင်ငါတို့ကုလသမဂကြီးမှာလာပြီးတော့လိန်မီနေတယ်တဲ့မင်းတို့မင်းတို့အခုမင်းတို့တင်မော်ကြီးမြောက်နေတာမင်းတို့ကြဆုံတော့မှာငါတို့ကုလသမဂလုံခြုံရေးကောင်စီမှာဆွဲမထဲနေတဲ့ ထောင်နဲ့ချီတဲ့ရုရှားရုရှားနဲ့ယူကရိန်းစစ်သားတွေအလုံးနဲ့ပေးဆုံးနေကြပြီအသက်ခံလိုက်ရပြီရုရှားစစ်သားတွေရောယူကရိန်းစစ်သားတွေလည်းထောင်ထဲချပြီးအသက်ခံနေရပြီတဲ့အဲ့ဒီပေးဆုံးမှုနေမှုဟာဂျိုင်းခဲ့တဲ့မ ిత ားစုတွေရဲ့ဘဝတွေအားလုံးအမှောင်ကျသွားစေတာတဲ့ရုရှားစစ်သားတွေ ယူကရ so ိန်းစစ်သားတွေအများကြီးတိုက်ခဲ့ပြီးအဲ့ဒီအဲ့ဒီအဲ့ဒီကြံခဲ့တဲ့မိသားစုတွေအားလုံးဒီဘဝတွေအမှောင်ကြာသွားပြီ။ဒါတွေဖြစ်ကုန် जा ပြီ။အဲ့တော့နှစ်တစ်မှ5တန်းတော့ယူကရိန်းပြည်သူတွေရာလေဒုက္ခတွေတွေဖြစ်ကုန်ပြီ။စစ်ပြေးနေရပြီ။ပြည်တွင်းမှာလည်းနှစ်တန်းလောက်ကရွှေ့ပြောင်းခံရပြီ။အားလုံး၄သန်းမှ5တန်းရှိသွားပြီပေ။ ဘူတင်ရဲ့ကျူးကျော်တိတ်ပိုက်ပြီးမှသူကျူးကျော်တိုက်ခိုက်ပြီးမှကလေးသသံအတင်းအကျပ်ဖွက်ပြေးနေရပြီ forced to flee ပြေးနေရပြီမောက်ထုတ်ခံလာရပြီကလေးသသံ1 million ချီရမ်းအဲ့တော့ရုရှားကရွေးချယ်ထားတဲ့အိဒိပယ်မရှိတဲ့ဒီစစ်ပွဲကြီးကိုမြေလို့ရုရှားပဲရပ်ဖို့လိုအပ်ပြီ อะไรวะ तू ပြ tomorrow, it, ောပြီး तू 배တာပြောလိုက်တာအဲ့တော့မင်းนี่ကအဲ့လိုပြောပြီးတော့ခါမှာနောက်ဆိုတို့မဲခွဲကြတယ်ပြီးတဲ့ခါကျတော့ထုံးစံတိုင်းပါเนาะဒါမဲခွဲလဲ तू မနိုင်ပါဘူးအဲမဲဘလောက်ဘလောက်နဲ့မဲခွဲလဲကျွန်တော်မသိပါဘူးเนาะပြီးတာနဲ့တို့နောက်နောက်ထောင်းပြန်ပြောခိုင်းတဲ့အချိန်မှာဒီကျွန်တော်တို့ဒီအမေရိကန်တာမတ်လဲကြတော့ တို့ဘီတဲ့တူကူတဲ့ငါတို့အချိန်အများကြီးမပေးနိုင်တဲ့သူအလိမ့်နေငါတို့လာပြီးနားမထောင်နိုင်ဘူးတဲ့အဲတော့သူအလိမ့်နေအတွက်လေငါတို့အချိန်မပေးနိုင်ဘူးဆိုအမေရိကန်တာမတ်ကြီးကဒါပဲပြောပြီးဒါဆက်မပြောဘူးအဲ့ဒီအချိန်မှာယေရှုရှင်ကတကဒုတိယတော်ကြောမှာရာဇာတာမတ်ကြီးကသူ့မှာ debt ဘုံထောက်ထားနေရှိတယ်ဗောဒီဆေးရုံကိုအေးဆေးရုံကငါတို့ကမင်းတို့ကဘုံကျဲနေတာပြောတာဗောဒီဆေးရုံမှာငါတို့ debt ဘုံရိုက်ထားတဲ့နေရာအဆောက်အဦတွေအလုံးကြီးမှန်လည်းမကွဲဘူးဗါလည်းမကွဲဘူးဆေးရုံမှာအနေထားအစ်တကြီးကိုသူ debt ဘုံညားတယ်ဘဲခဲက debt ဘုံလည်းမသိဘူး အဲ <old> your mind, your mind ing, ့တ no <manipulation> ေ <day> ာ့ဟိုမျိုးမှာသူ့မှရှိတဲ့ဓက်ပုံနေဓက်ပုံနေနဲ့သူကိုတို့ပြဒါလည်းသူလဝရမှာမဟုတ်ပါဘူးဟိုဒါမှမဟုတ်အဲ့ဒါပဲသူပြန်ချေပတယ်အဲ့ဒါမျိုးနေနဲ့သူပြောချင်တာဟာသူကိုပြောင်းဝင်ပြေးလိုက်တဲ့အချိန်မှာဟိုဘက်ကဇဲ့ညွန်းရေးစရာမဆာပူတင်ရေးပေးတဲ့အတိုင်မဆာပူတင်ပြေးတဲ့အထောက်ထားတွေအားလုံးတိုင်းကိုအဆက်အချောက်နဲဆွာနေတစ်ခုပြီးတစ်ခုထပ်ပြီးရွပြနေတယ်ဟိုဓက်ပုံအထောက်ထားတွေဟိုအထောက်ထားတွေဒီအထောက်ထားတွေအဲပြီးတော့တခါဟိုယူကရိန်းကဘလော့ဂါတစ်ယောက်ကနေပြီးတော့ ဒီဒီဘောမိတ်ကပ်လိင်နာနဲ့ပုံမိတ်ကပ်မလိင်နာတဲ့ပုံနှစ်ခုကိုသူကရှင်းပြပြီးတော့တို့ယူကရိန်းနိုင်ငံမှာအဲ့ဒါမျိုးလုတဲ့လူတွေရှိတဲ့အတွက်ဒီဆေးရုံမှာလည်းအဲ့ဒါမျိုးမိတ်ကပ်မလိင်ပုံနဲ့လူနာအထုဖြန်ပြီးလေဆိုတာမျိုးကိုဟိုဘေ့စ်လက်ဘောနော်အချက်လဲအထောက်ဒါမရှိဘဲအဲ့ဒီတက်ပြောပြီအောင်တက်ပြောွားသေးတယ်အဲ့ဒီချိန်မှာယူကရိန်းသံတမကြီးဒါရုရှားသံတမကြီးကပြန်လဲပြောတာဘောနော်အာယူကရိန်းသံတမကြီးအလဲကြားရတာကကျွန်တော်မင်းနဲ့မင်းပြောနေတာတခုပ္ပါလဲမမှန်ဘူး မင်းမရှိဘူးလားတဲ့မင်းကိုမြေပြင်မှာမပစ်နေလေဆိုတာမင်းတို့သိရလားတဲ့မင်းကိုဟိုဘက်ကမင်းမင်းခေါင်းဆောင်ကဟိုမင်းတို့ဒီ तू ကမင်း तू က aggressor လို့တော့နေချူးကျော်သူနော် तू ကရုရှားနိုင်ငံလို့မတော့ဘူး aggressor ပူတင်လို့သူတောင်းတာချူးကျော်သူရန်စားသူအဲ့ဒီရန်စားသူကြီးက तू ပါအောက်မှာမပစ်နေဆိုတာမင်းသိရောသိလို့လားတဲ့မင်းကို तू ဖတ်ပြခ ारे အတိုင်းမင်းပြတ်နေတယ်လက်တွေမှာဒါဒီမဟုတ်ဘူးတဲ့အဲ့ဒါဒီအားလုံးကိုယူကရိန်းတာမတ်ကလည်းမနေ့ကပြန်လဲတုတ်ပြန်နေ ကလာမနေ့ကဒီလူကြီးဟင်းကောင်းစီမှာစီဝေးပွဲမှာနှစ်ဖက်ပြောဆိုကြတာကဒါကျွန်တော်ကအကျံပြင်းမို့ဒါအကျံပြင်းမေးကျွန်တော်ဘာသာပြန်ပေးလိုက်တာအဲ့တော့နဆိုးအနေသားကကျွန်တော်ကလည်းပြောသလိုပဲดูดิဓာတုရက်နဲ့ကိုသုံးမယ်လို့လူတိုင်းပြောနေတယ် ပြီးတော့အားလုံးတိတဲ့အတိုင်းပဲ my 60ဒီဒီ velatus နိုင်ငံဘက်ကဝင်လာတဲ့6 6အဲဒီမှာဒီ my 60ရှီတဲ့သူ့ရဲ့ဒီတင်ကာဒန်ကြီးကရက်နေတာရက်ပိုင်းလေးငါရက်ရှိပြီမနေ့ကတော့အိတ်တင်ကာဒန်ကြီးကလှုပ်ရှားမှုတွေစလာပြီစလာပြီးတော့ qm မျိုးရဲ့အနောက်ဘက်နဲ့အရှိဘက်နှစ်ချမ်းလုံးကိုစတင်ရွှေ့လာပြီးတော့ခဏတော့က바베리ဝဲပွန်လိုခေါ်တယ်ခဏတော့ကကလဆာဘုန်းနေတင်လာတဲ့ကားတွေကားတွေပေါ်ကနေပြီးတော့ eligaria နေရာယူနေတာကိုသူတို့ satellite image ရှားနေတစဉ်အမေရိကန်နိုင်ငံ satellite image company ဖြစ်တဲ့ max company အတိုင်းတစဉ်တွေးရှိရတာဖြစ်တဲ့အတွက်အဲ့ဒီဒုံးကြီးတွေ ਨੇ key အမျိုးကိုချိန်နေပြီဆိုတာလည်းအာလို့ပြောနေကြတယ်အဲ့တော့ key အမျိုးတော်ရဲ့25ကီလိုမီတာအတွင်းကိုရောက်နေပြီဆိုတာလည်းပြောတယ်အဲ့တော့ key အမျိုးတော်မှာလေမနည်းခုခံမှုတွေအများကြီးဖြစ်တယ်အဲ့တော့ဒီစစ်ပွဲကြီးအစစုံးပါ မနေ့ကတိပေါ်ဒီဒေးစစ်စနစ်မှာ၁၆ရက်မြောင်းနေအထိရုရှားဗိုလ်ချုပ်၃ယောက်ဂျန်နရယ်၃ယောက်ကျသွားပြီလို့လဲပြောတယ်။အဲ့တော့အနေထားဟာတခါမနေ့ကလေဒီယူကရိန်းနိုင်ငံရဲ့အနောက်ဘက်မြို့တစ်မြို့ဖြစ်တဲ့လူတက်စ်တဲ့နောက်တစ်မြို့ကျွန်တော်မေမေးနေပြီ။အင်းမြို့ကိုဘုံကျဲတယ်။အဲ့လူတက်မြို့ဆိုရင်ဗိုလန်နယ်စပ်နေ မိုင်းလိဂါစေလောက်ပဲကူကွာဝရွေးတယ်ပေါ့ပြောချင်တာကနေတိုးတက်တဲ့တိတ်မဝေးတဲ့အကွာအဝါမှရှိတဲ့မျိုးတမျိုးကိုရုရှားပုံးကျဲတယ်အဲ့ဒီမျိုးကအဲ့ဒီမျိုးကလေလေတက်စကန်းတွေကလေအနောက်နိုင်ငံပေးအမများကပေးတဲ့စိလဲ့နယ်ပစ္စည်းများကိုအိယားတဆင်ယူကရိန်းနိုင်ငံလိုဖြတ်နေတာဖြစ်တဲ့အတွက်အဲ့ဒါကိုပုံးလာကျဲတယ်လို့လေပြောနေကြတယ်အဲ့တော့အနေထားကတော့အနောက်နိုင်ငံများကတခါတခါမနေ့ကလေ session မှာ UK နိုင်ငံကဒီဒီရုရှားအောက်လွတ်တော်လွတ်တော်မှာအားလုံးမိသားစုကိုမနေ့ကဆက်ရှင်ထက်လုပ်တယ်သူတို့ရဲ့ပိုက်ဆံမှုဒီအားလုံး UK နိုင်ငံမှာရှိတာအားလုံးကိုထိန်းသိမ်းလိုက်တယ်ပြီးတော့ UK နိုင်ငံကိုဗီဇာပေးလိုက်တယ် UK နိုင်ငံမှာသူတို့ ਨੇ စီးပွားရေးလုပ်ပိုင်ခွင့်အားလုံးပေးလိုက်တယ်ထုံးလေးကောင်းမဲ့ EU ကလည်းရုရှားအောက်လွတ်တော်လွတ်တော်မှာအားလုံးဒီပါကိုဆက်ရှင်လုပ်လိုက်တယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီအောက်လွတ်တော်ကဒီခွဲထွက်သွားတဲ့ဒွညတ်ဌေးဒါလူးဟတ်ဌေးဒါကိုဒီ လို့လက်တဲ့နိုင်ငံပြအတိမတ်ပြတယ်မဲခွဲလိုက်တယ်မဲပေးလိုက်တာဖြစ်တယ်တွေ့အဲ့ဒီဒူမာလို့ခေါ်တဲ့ရုရှားအောက်လွတ်တော်ရဲ့လွတ်တော်အမတ်များကိုလည်းဆက်ရှင်ထပ်လုပ်တယ်အဲ့တော့အနောက်နိုင်ငံများကအခုအခုထိဆိုးပြတာတယ်ဆိုဗီယက်ကျည်တီဆက်ရှင်ကိုပဲဥတီတယ်ဒီယူကရိန်းနိုင်ငံကိုတိုတဲလီအက်ဘ်ဆိုလူတလီပေါ့နော်လုံးဝအထူးချွန်ရေးနေယူကရိန်းနိုင်ငံရဲ့စီးပါ sorry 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 ရုရှားနိုင်ငံကို ရုရှားနိုင်ငံကိုလုံးဝအထူးချမ်းရည်နေရုရှားနိုင်ငံကိုလုံးဝဒီစီးပွားရေးကဖျက်တောက်ပြီရုရှားနိုင်ငံစီးပွားရေးပြိုလဲအောင်အဲ့ဒါမှမှမှလေရုရှားနိုင်ငံတစ်ခုလုံးပျက်စီးသွားအောင်စီးပွားရေးပျက်စီးသွားအောင်လုတ်တယ်လို့လုတ်ဖို့ပဲတို့အရင်စဉ်းစားရတယ်။အဲ့ဒါလုတ်ပြီးမှသာလေစီရေးထိတဲ့တက်လို့စ조사မှာတို့လုတ်နိုင်တာအရင်လုတ်ပြီးမှနောက်ဆုံးအဆင့်မှတို့ကတရားဥပဒေသားမယ်။ဒါပေမဲ့အဲ့ဒီ စိဘိုင်းပိတ်ဆို့မှုလုံးလုံးလေပူတင်ရဲ့လုပ်ရက်တွေကိုမရက်မဟန့်တားနိုင်ဘူးဆိုတာလေအနောက်နိုင်ငံကောင်းဆောင်များအာလုံးတိတယ်လို့ပြောတယ်စိဘိုင်းပိတ်ဆို့မှုဒီအခုဖြစ်နေတဲ့စစ်ပွဲကြီးကိုမဟန့်တားနိုင်ဘူးရေရှည်မှာပဲရုရှားစိဘိုင်းပြုတ်လဲပြီရုရှားနိုင်ငံကနေပြီးတော့အင်အားကြီးနေသောလုံနိုင်တဲ့လက်ရှိကျူးကျော်နေတဲ့ ယူကရိန်းပြည်သူများကိုဆက်လက်봉ကျဲနေတာယူကရိန်းပြည်သူများအခုထွက်ပြေးနေရတာဒီယူကရိန်းနိုင်ငံကြီးအခုတို့တပြည့်ပြည့်တစားစီတစားစီယူကရိန်းနိုင်ငံဟာမြို့တွေကအလုံးအမတာလှပပါတယ်ရှေးဟောင်းမြို့တွေပါအဲ့라မြို့တွေဖျက်ဆီးနေတာကိုလည်းမတားဆီးနိုင်ဘူးပြောတယ်ဒါဆိုရင်အနောက်နိုင်ငံကများတကယ်ပဲပြောနေတဲ့အတိုင်းပဲသူတို့ကလုံ့ဝဆီကြီးထဲမှာဝင်မပါတော့ဘူးလားဘယ် chainId ကြရင်ပါမလဲဆိုတာလဲဘယ်သူမှမသိသေးဘူး ဒါကအခုလိုအဲ့လိုလုတ်ပြလိုက်တဲ့အတွေ့ရည်ရပ်ပိုင်းအတွင်းမှာရုရှားနိုင်ငံဟာစီးပွားရေးရငွေကြေးတွေလွှဲပြောင်းနေစနစ်ကမရတော့တဲ့အခါမှာဒါကလေတရုတ်နိုင်ငံနဲ့တခြားနိုင်ငံများကိုဟိုပြသနေတယ်လို့သူလေတချို့ကသုံးသတ်ကြတယ်တရုတ်နိုင်ငံကမင်းနမူနာကြီးတာငါတို့နဲ့မင်းလာပတ်တဲ့မြင်ကိုလေသူလို့လုပ်မယ်ဆိုပြီးတော့ပြသနေတာတခါရုရှားနိုင်ငံကလေ အခုလိုသူ့ရဲ့ဒီငွေကြေးပေးချေတဲ့ဗီဇာစနစ်နဲ့မတ်ဆာကတ်စနစ်ကိုကပ္ပဒီ Swift ဆိုတဲ့ဘဏ္ဍာရေးအဖွဲ့အစည်းကနေသူကိုမောင်းထုတ်လိုက်တာဖြစ်တဲ့အတွက်သူသည်ရုရှားနိုင်ငံက1 1ပတ်စံတရုတ်ပတ်စံ1ကိုအသုံးပြုတဲ့တရုတ်နိုင်ငံကဒီရင်းမာတီထွင်ရတဲ့ Union လို့ခေါ်တဲ့အဲ့ဒီ credit ကလုပ်ငန်းကိုရုရှားနိုင်ငံမှာအသုံးပြုဖို့ တော့စတိုးမလို့ရုရှားနိုင်ငံကစဉ်းစားနေပြီလို့ပြောတယ်တရုတ်နိုင်ငံကလေတရုတ်နိုင်ငံပြည်တွင်းမှာသုံးတာသုံးသုံးတယ်အဲ့ဒီကなっတော်ကဒီဒီ credit ကငွေပေးချေ set uh senator kubo အဲ့ဒါကလေ visa နဲ့ marsa ကကိုအပြိုင်လောက်ထားတယ်အစ်စစ်တခုကိုရုရှားနိုင်ငံကသုံးမှုစဉ်းစားနေတယ်ပြောချင်တာကလူတယောက်မှာဂုန်ဒိက္ခာရှိတယ်လူတိုင်းလူတိုင်းကြီးသူဂုန်ဒိက္ခာနဲ့သူရဲ့တည်နေကြတာ ရုရှားနိုင်ငံလေဥရောပမှာဇာပြင်းဆိုတဲ့အစ်တန်တက်ခုနဲ့သူဒီကိုသိက္ခာရှိစွာနဲ့ဒုယရကပါစီကာလာမှာလည်းနေခဲ့ရတယ်။တရုတ်နိုင်ငံလဲကိုသိက္ခာရှိတယ်လို့မြန်မာနိုင်ငံလဲကိုသိက္ခာရှိတယ်။အဲ့တော့မဆာပူတင်ဟာသူ့ရဲ့ဒီလှုပ်ရက်တီကြောင့်ဒီယူကရိန်းကိုတော့ရရသွားမယ်။သူ့ရဲ့ကိုသိက္ခာကြဆင်းသွားပြီးတရုတ်နိုင်ငံအနောက်ကနေပြီးတော့တရက်ဒီရပြီတရုတ်ကမြှိခိုးရတဲ့ဘဝအဖြစ်ကိုသူကတူအကြဆင်းခံမလားဆိုတာလဲစဉ်းစားเสียရပြီ။ သူလူဂျင်းနဲ့အနောက်နိုင်ငံများကိုရှင်းပြိုင်ဖို့အတွက်အနောက်နိုင်ငံများကိုအန်တုဖို့အတွက်အနောက်နိုင်ငံများကိုအနိုင်လိုချင်တဲ့အတွက်ဒီကုမာဒူးထောက်ပြီလားဆိုတာလည်းမေးစရာပဲမဆာပူတင်ဟာဒီအဲ့ဒီတရုတ်နိုင်ငံရဲ့အဲ့ဒီခွဲတိစနစ်ဖြစ်တဲ့ယူနီယံဆိုတဲ့အဲ့ဒီခွဲတိစနစ်ကိုသွားသုံးပြီဆိုရင်တော့ဒါဒီတရုတ်နိုင်ငံရဲ့ဘက်ရက်လို့ခေါ်တဲ့တရုတ်နိုင်ငံရဲ့အရေး့မှာသွားခိုးတဲ့ပုံစံမျိုးဖြစ်နေပြီအခါတရုတ်နိုင်ငံကလည်းအခုလိုအနေထားမှာ ဉာဏ်ဉာဏ်ရေးပဲသူပြောနေမယ်ရုရှားကရေနံတွေကို discount လို့ခေါ်တယ်ဈေးပေါပေါနဲ့ရှင်းショတ်ပြီးတော့သူကဝင်နေရုရှားကလည်းဘာလို့မှရောင်းမရမှဲတူသူ့ဇာဝင်နေပတ်စံနေထုတ်ကြီးနေပြီးတော့တခါတရုတ်နိုင်ငံရဲ့နီးပညာကုမ္ပဏီတွေဖြစ်တဲ့ TikTok တို့ Baroo ကနေတဆင့်ရုရှားနိုင်ငံမှာဝါဒတွေဖြန့်နေတယ်ရုရှားနိုင်ငံကလေကဏ္ဍတုန်းကဒီ Facebook တို့ Messenger တို့ WhatsApp တို့ကိုပိတ်လိုက်တယ်ဘာဖြစ်လို့ WhatsApp ကိုတော့မပိတ်သေးဘူးဘာဖြစ်လို့လဲဆိုတော့ ဒီ meet up comedy ဒီ facebook comedy ဒီအစုံရောက် comedy ဆိုပြီးတော့ရုရှားနိုင်ငံမှာအတော်ကျုပ်ကိုပိတ်လိုက်တယ်။ဒါကြောင့်အဲ့ဒီနေရာမှာတရုတ်နိုင်ငံရဲ့နီးပညာ comedy တွေဖြစ်တဲ့ wechat တို့ webo တို့အဲ့ဒီ now snick တို့အဲ့ဒီအဲ့ဒီအဲ့ဒီ now tiktok လိုဟာမျိုးတွေပေါ့အဲ့ရမျိုးတွေအားလုံးဒီရုရှားနိုင်ငံမှာပို့သုံးပြီးအရိယာရင်တဆင့်ဒီရုရှားကသူ့ရဲ့၀ါဒဖြန့်မှုတွေကိုလုံနေတာဖြစ်တဲ့တွေ့တရုတ်နိုင်ငံကိုမှုကူတဲ့ပုံစံမျိုး သူကတူသူရဲ့တိတ်ခါသူရဲ့မာနာကိုသူကတူချပီလာဆိုတာလေမင်းစရမင်းကွန်ပြွတ်တယ်ရုရှားဒီဥပပနိုင်ငံသားလည်းဖြစ်တယ်သူမှဇာပြင်းစုတဲ့တမိုင်းဂျောင်းလည်းရှိရတာ ਨੇ အခုလို့ပြဿနာတက်ယုံ ਨੇ သူဒီယူကရိန်းကိုရာသွားမယ်ယူကရိန်းပြည်သူတွေအတွက်လည်းသူဒီယာဇိုသားဖြစ်သွားမယ် ရသသာ yeah, so so းဖြစ်သွားတဲ့အတ you ွက်သူ့ကို ICC ပို့လိုက်တယ်ဆိုရင် ICC တရားရုံးမှတရားစွဲလိုက်တာနဲ့ကမ္ဘာ့ဘဲဆမ်မစ်တွေကမှကမ္ဘာ့ဘဲနိုင်ငံမှလောက်ကြတဲ့အစည်းအဝေးတွေညီလာခံတွေဒုတက်လို့မရတော့ဘူး။ဘာဖြစ်လို့သူ့ကိုဗရန်ထုတ်တော်မှာဖြစ်တဲ့အတွက်အဲ့ဒါလည်းသူ့အတွက်စူဂျူပဲ။နောက်တစ်ချက်သူ့ရဲ့ကိုယ်သိက္ခာပူတင်ရဲ့ကိုယ်သိက္ခာရုရှားလူမျိုးတွေရဲ့ကိုယ်သိက္ခာရတရားရုံးနိုင်ငံကိုဒုထောက်တော်မှာလားဆိုတဲ့မေကွန်ကလည်းအလွန်အမင်းဒဏ်မေးစရာကောင်းတဲ့မေကွန်ပဲ။အဲ့တော့ အချိလေအနေအထားများကအိဒီဘက်ကိုပဲဦးတည်လာကိုတွေ့ရတယ်။အဲ့တော့အနောက်နိုင်ငံများအမေရိကန်နဲ့ UK ရဲ့ဆုံးဖြတ်ချက် EU ရဲ့ဆုံးဖြတ်ချက်မင်းကဆိုရင်ပြည်သက်တမရနန်တော်မှာရှိတယ်ဘာစီနန်တော်မှာမင်းက EU ကောင်းဆောင်များကသူတို့ဒီဥရောပကနေပြီးတော့ဥရောပပြည်တော်စုကြီးကဘယ်သူမှမအမီကိုရအောင်အမီကိုကိကင်းနဲ့လက်နက်တွေတပ်ဆင်မှု အကုကုကိုအကုဖို့အတွက်အပြိုင်လက်နဲ့တက်ဆင်ဖို့ဆုံးဖြတ်လိုက်ပြီးလို့မနေ့ကကြေညာတယ်ပြောကြင်တာကဥရောပနိုင်ငံများဒီရုရှားရဲ့အခုလိုဒုကျော်မှုနဲ့အခုလိုတရားကဘာစစ်ဖြစ်တဲ့အခြေအတင်ဖြစ်လာတဲ့အခါမှာသူတို့နိုင်ငံမှာလက်နဲ့အင်အားအစင်သစ်ရှိဖို့လိုအပ်ပြီးလက်နဲ့အပြိုင်တက်ဆင်ဖို့လိုအပ်ပြီးဆိုပြီးတော့မနေ့ကဥရောပကောင်ဆောင်များကဆုံးဖြတ်လိုက်တယ်ပြောကြင်တာကကမ္ဘာကြီးမှာရှေ့ရှောက်လက်နဲ့ပြိုင်ဆိုင်မှုတွေဖြစ်လာတော့မယ်ဥရောပမှာလည်း လိုအပ်တဲ့ဒုံချီတွေနူကီးယားတွေအကောင်အောင်အစီအစစ်ဖြစ်ဖို့လိုအပ်ပြီဆိုပြီးတော့မနေ့ကသူတို့သုံးပြလိုက်တယ်။ဘာဖြစ်လို့အခုဆိုရင်သူတို့ကအမေရိကန်ကိုအားကိုးနေရတာ။အခုတကယ်ရုရှားကလှုပ်လာတဲ့အချိန်မှာတရုတ်ကလည်းလက်နက်တွေတက်စင်နေရုရှားကလည်းတက်စင်နေအမေရိကန်ကလည်းတက်စင်နေဥရောပမှာကလက်နက်ကအဲ့လောက်အများကြီးမရှိဘူး။ဒါဆိုဥရောပနိုင်ငံလုံခြုံရေးများအတွက် EU လုံခြုံရေးအတွက်သူတို့လည်းအပြိုင်ဆိုင်လက်နက်တက်စင်ဖို့လိုအပ်ပြီ။ဂျာမနီနိုင်ငံကဘီလန်တွေကဘီလန်100ဘီလီယံ ကာဝေးဘတ်ဂျက်လို့တလို့ပဲဒိမ့်မတ်နိုင်ငံကလည်းကာဝေးဘတ်ဂျက်တွေတိုးပြီးလိုကျင်းရတာကိုဥရောပနိုင်ငံများအလုံးအသဘောတူတယ်ဆိုပြီးတော့မနေ့ကအခင်းကျင်းအဖြစ်တခုထွက်လာတယ်ဆိုလို జన ာကအရင်ကလိုစိတ်နဲ့ငင်းကြင်ရေလက်နက်တွေဖြုတ်သိမ်းရေးအဲ့လိုလက်နက်တွေဖြုတ်သိမ်းရေးဆိုပြီးတော့လက်နက်တွေစားကြုပ်တွေချုပ်ခိုင်းဒါပေမဲ့အဲ့လက်နက်ဖြုတ်သိမ်းရေးမှာစားကြုပ်မှာပါတယ်တရုတ်နိုင်ငံကလက်နက်တွေထွင်နေရုရှားနိုင်ငံသူးထိုးကြည့်တလို့ထုတ်နေပြီးတော့အဲ့ဒီလက်နက်နေနဲ့ပဲจีนနေအဲ့လက်နက်အောက်ကိုပြကဘာကြီးကိုအနိုင်ကျင့်လာမှာဆိုရင် သူတို့အနှစ်ပေါင်းကုနေစကြသူတို့ကိုယ်တိုင်စဉ်းစားထားတယ်လက်နယ်ဖျုတ်သိမ်းရေးဆိုတဲ့အကြောင်းဒီကဘာကြီးကိုနိုဘယ်ညိမ်းဆိုင်ဆုပြီးပြီးတော့ဂန္ဒီလမ်းစဉ်နဲ့ညီညီသွားမဲ့လမ်းကြောင်းတွေကလက်တွေမှာအလုပ်ဖြစ်ပြဘူးဆိုတာကိုယနေ့ယူကရိန်းပဋိပက္ခကပြသနေတယ်ဆိုတဲ့အကြောင်းကိုပြောကြားလายရယင်းအားလုံးမင်္ဂလာပါဥရောပဘုံနိုင်ငံပါဘီအားလုံးမင်္ဂလာပါဒါဒီနောက်ဆုံးဖြစ်နေတဲ့အနေအထားများကိုကျွန်တော်အကျဉ်းပြန်သုံးသပ်ပြလိုက်တာပါကဘာမီဒီယာများဘောင်းစုံမှာပြောနေတဲ့အကြောင်းအရာများအားလုံးကို อัจฉริยะพอพยาบาลได้ละยาระบาอารมณ์มิงลาบายูโรบุญนายาบามีมิงลาบาครับ